မင်္ဂလာပါမြစိမရေဒီယိုကနေကြိုဆိုပါရစေ။မြစိမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟတ်ဇ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မြစိမရေဒီယိုကိုစောင့်မျှော်လာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးနဲ့မင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ကျန်းသာကိုယ်ကျန်းမာရှိကြပါစေလို့မြစိမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။မတ်လ23ရက်စနေနေ့ညဘက်မြစိမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ရွှေနွယ်ပါ။ဒီကနေ့ညမှာတော့မြန်မာနိုင်ငံသားတွေအမေရိကန်နိုင်ငံမှာယာယီနေထိုင်ခွင့်တက်တန်းတိုးဖို့ခွင့်ပြုလိုက်တဲ့သတင်းနဲ့အတူမျိုးချောင်းမြွတ်နဲ့တပ်စခန်း65ခုကိုသိမ်းပိုက်ထားနိုင်တယ်လို့ကင်းနီပူပေါင်းတပ်ဖွဲ့ထုတ်ပြန်တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။အရင်နောက်မှာတော့တပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်ထုတ်လွှင့်သွားမှာပါ။ဆက်လက်ပြီးပတ်စဉ်ကဏ္ဍအဖြစ်တန်ဆင်းအစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။နောက်ဆုံးမှာတော့တိုင်းသားရေအတံကိုစုစည်းတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာပါ။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါမယ်။မန်ငူခတ်တာနဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါရှင်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျမတို့ငုခတ်တာပါ။မြန်မာနိုင်ငံသားတွေအတွက်ယာယီအကာအကွယ်ပေးရေးနေထိုင်ခွင့် TPS ကို2024ခုနှစ်မေ26ရက်နေ့ကနေ2025ခုနှစ်နိုဝင်ဘာ25ရက်နေ့အထိ18လတက်တန်းတိုးလိုက်တယ်လို့အမေရိကန်အမိမြေလုံခြုံရေးဝန်ကြီး Alejandro N. Mayorga ကမတ်လ22ရက်နေ့မှာကြေညာလိုက်ပါတယ်။မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့တာမန်မဟုတ်တဲ့အခြေအနေတွေကြောင့်နိုင်ငံတွင်းကိုဘေးကင်းလုံခြုံစွာပြန်ဖို့အတားအဆီးတွေရှိနေတဲ့အတွက်အခုလိုအသက်တန်းတိုးလိုက်တာဖြစ်တယ်လို့ဆိုပါတယ်။တက်တန်းတိုးရနဲ့ပြန်လည်တက်မှတ်တာတွေရာ TPS ပထမဆုံးရှောက်ထားမဲ့သူတွေနဲ့လက်ရှိအကျုံးဝင်မဲ့သူတွေမပုံတင်ရမယ့်နည်းလမ်းတွေကိုလည်းဒီထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ယာယီနေထိုင်ခွင့် TPS တက်မှတ်ပေးဖို့လိုအပ်တဲ့အခြေအနေတွေမြန်မာနိုင်ငံမှာဆက်လက်ဖြစ်ပေါ်နေတာကြောင့်ဝင်ကြီးမာယော်ကာဟာမိဘအဖွဲ့အစည်းတွေနဲ့တိုင်ပင်ပြီးအခုလိုယာယီနေထိုင်ခွင့် 18 လတက်တန်းတိုးဖို့နဲ့ပြန်လည်တက်မှတ်ပေးဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒီထုတ်ပြန်ချက်နဲ့အတူမြန်မာနိုင်ငံကနေရွှေ့ပြောင်းနေထိုင်သူမဟုတ်တဲ့ចောင်းသားတွေအတွက်ចောင်းသားအထူးကင်းလွတ်ခွင့်ကိုလည်းထုတ်ပြန်ထားပါတယ်။အကျုံးဝင်တဲ့ចောင်းသားတွေအနေနဲ့အလုံးလုံးကင်ခွင့်လျှောက်ထားနိုင်မှာဖြစ်ပါတယ်။ယာယီနေထိုင်ခွင့် TPS မှာလက်ရှိအကျုံးဝင်သူမြန်မာနိုင်ငံသား2300ခန့်အနေနဲ့တက်မှတ်ချက်တွေနဲ့ကိုက်ညီပါက2025ခုနှစ်နိုဝင်ဘာ25ရက်နေ့အထိယာယီနေထိုင်ခွင့်ဆက်လက်ရရှိမှာပဲဖြစ်ပါတယ်။ယာယီနေထိုင်ခွင့်ပြန်လည်တက်မှတ်ချက်အရမြန်မာနိုင်ငံမှာနောက်ဆုံးနေထိုင်ခဲ့ပြီးဘယ်နိုင်ငံသားအဖြစ်မှတက်မှတ်ခြင်းမခံရသူတွေအပါအဝင်နောက်ထပ်မြန်မာနိုင်ငံသား9300လောက်ကိုယာယီနေထိုင်ခွင့်ရရှိဖို့စတင်လျှောက်ထားခွင့်ပြုထားပါတယ်။သူတို့အနေနဲ့အမေရိကန်နိုင်ငံမှာ2024ခုနှစ်မတ်လ25ရက်နေ့မတိုင်မီနေထိုင်သူဖြစ်လျင်ဖြစ်စေ၊တနည်းနည်းနဲ့အကျုံးဝင်သူဖြစ်လျင်ဖြစ်စေ၊အမေရိကန်နိုင်ငံမှာဆက်လက်နေထိုင်ခွင့်ရရှိမှာဖြစ်ပါတယ်။အရင်သတ်မှတ်ချက်အရယာယီနေထိုင်ခွင့်ရရှိထားသူတွေနဲ့အရင်ကလျှောက်ထားပူးသူတွေအတွက်ပြန်လည်မပုံတင်တာကိုကန့်သက်ထားပါတယ်။လက်ရှိယာယီနေထိုင်ခွင့်မှာအကျုံးဝင်သူတွေအနေနဲ့ယခုနှစ်မတ်လ25ရက်နေ့ကနေမေလ24ရက်နေ့ကြာရက်ပေါင်း60အတွင်းပြန်လည်မပုံတင်ရမှာဖြစ်ပါတယ်။လျှောက်ထားသူအလုံးကိုသူတို့ရဲ့လက်ရှိအလုံးလုံးကင်ခွင့် EAD တက်တန်းမကုန်မချင်းအလုံးလုံးကင်ခွင့်လက်မှတ်အသစ်ထုတ်ပေးမှာမဟုတ်ဘူးလို့သိရပါတယ်။မတ်လ25ရက်နေ့မှာမပုံတင်ခွင့်ကာလစတင်တဲ့အခါဒီထုတ်ပြန်ချက်အရယာယီနေထိုင်ခွင့်ရရှိတဲ့လျှောက်ထားသူအသစ်တွေနဲ့အလုံးလုံးကင်ခွင့်အတည်ပြုချက်ပုံစံ Form I-765 တင်သွင်းထားသူတွေအတွက်18လတက်တန်းရှိတဲ့အလုံးလုံးကင်ခွင့်လက်မှတ်ကိုထုတ်ပေးသွားမှာဖြစ်ပြီးဒီလက်မှတ်ဟာ2025ခုနှစ်နိုဝင်ဘာ25ရက်နေ့ထိအကျုံးဝင်မှာဖြစ်ပါတယ်။အခုလိုပြန်လည်တက်မှတ်ချက်အရယာယီနေထိုင်ခွင့်မရရှိသေးတဲ့တက်မှတ်ချက်နဲ့ကိုက်ညီတဲ့မြန်မာနိုင်ငံသားတွေအနေနဲ့ယာယီနေထိုင်ခွင့်လျှောက်လွှာပုံစံ Form I-821 နဲ့အခုနှစ်မတ်လ25ရက်နေ့ကနေလာမယ့်နှစ်နိုဝင်ဘာလ25ရက်နေ့အတွင်းလျှောက်ထားနိုင်မှာဖြစ်ပြီးအလုံးလုံးကင်ခွင့်လက်မှတ်အတွက်လျှောက်လွှာပုံစံ Form I-765 နဲ့လျှောက်ထားနိုင်မှာဖြစ်ပါတယ်ရှင်။
ကင်းနီပြည်နယ်မှာ7/7စစ်စင်ရေးအတွင်းမဲဆဲဒီမော့ဆိုရွာသက်ရှာတော်မော်ချီနဲ့မိုးပြဲစားရမျိုး6မျိုးကိုထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီရဲ့တပ်စခန်း65ခုကိုသိမ်းပိုက်ထားနိုင်တယ်လို့ကင်းနီတော်လှန်ရေးပူးပေါင်းတပ်ဖွဲ့ကဒီကနေ့မတ်လ23ရက်နေ့မှာထုတ်ပြန်ပါတယ်။တန်လွင်မြစ်အရှိချမရှိတဲ့ရှာတော်ရွာသက်နဲ့မဲဆဲမြို့နယ်တွေကိုတော်လိုင်းပူပေါင်းတပ်တွေကတင်ပိုက်ထားပြီးတန်လွင်အရှိချမ်းကိုအလုံးစုံထိန်းချုပ်ထားနိုင်ပြီဖြစ်ကကင်းနီပြည်နယ်မှာရှိတဲ့ထိုင်းမြန်မာနယ်စပ်တခြားကိုလည်းတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ကြောင်း KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်တန်လွင်အရှိချမ်းမှာစစ်ကောင်စီလုံးဝမရှိတော့ပါဘူးစစ်ကောင်စီကင်းစင်နေမည်လို့ပြောလို့ရပါတယ်တန်လွင်အရှိချမ်းရောထိုင်းမြန်မာနယ်စပ်အားလုံးကိုတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်တဲ့အနေအထားမျိုးဖြစ်ပါတယ်လို့KNDF ပြန်ကြားရေးတာဝန်ရှိသူကမြစည်းမကိုပြောပါရယ်စစ်စင်ရေးတွင်တင်ပါရရှိထားတဲ့တပ်စခန်းတွေကတော့လွိုက်ကော်မြို့က12ခုဒီမော်ဆုမှာ73ခုဖားဆောင်မြို့နယ်မှာ9ခုဘောလက်ခဲမှာ9ခုရှားတော့မှာ9ခုမိုးပြဲနယ်ဖဲကုန်းမြို့နယ်တို့မှာ18ခုမဲဆဲမြို့နယ်မှာ2ခုနဲ့ဖရူဆိုမှာ2ခုစုစုပေါင်း65ခုဖြစ်တယ်လို့ထုတ်ပြန်ကြေညာတည်ရပါရယ်7/7စစ်စင်ရေးအတွင်းလက်နက်ချအညံခံခဲ့တဲ့စစ်တုံးမှန်အရေးအတွက်80နီးပါးရှိကဘတ်ပြောင်းတဲ့တပ်ဖွဲ့ဝင်တွေလည်းရှိပေမဲ့အရေးအတွက်ကိုတော့လုံခြုံရေးအရာသတင်းထုတ်ပြန်ခြင်းမရှိသေးဘူးလို့ KNDF ကဆိုပါတယ်။လက်ရှိမှာလွိုက်ကော်နဲ့ဖားဆောင်မြို့တော်မှာမျိုးရင်းတိုက်ပွဲတွေဖော်ဆောင်နေပြီးနေ့စဉ်နေပါတိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။လွိုက်ကော်ဖားဆောင်ဖဲခုံးနဲ့ဘောလက်ခဲမြို့နယ်တွေမှာစစ်ကောင်စီရဲ့တပ်စခန်းအများစုကိုသိမ်းပိုက်ထားနိုင်ပေမဲ့စစ်ကောင်စီအဓိကအခြေစိုက်စခန်းတွေကိုသိမ်းပိုက်နိုင်ခြင်းမရှိသေးကြောင်း KNDF သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်စကောင်စီဘက်ကလည်းမြို့တော်လိုက်ကောမကြဆုံးစီအတွက်အပြင်းထန်ခုခံနေတယ်လို့ဆိုပါရယ်ရှင်ဆက်လက်ပြီးရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်လောင်းမြို့ရဲကနန်းတုတ်ကျေးရွာကိုစစ်ကောင်စီတပ်ကမနေ့ကမတ်လ22ရက်နေ့ညပိုင်းမှာလေယာဉ်နဲ့ဘုံးကျဲတိုက်ခိုက်သွားတယ်လို့ပအိုးမြို့သားလူမျိုးရေးတပ်မတော် PNL ကထုတ်ပြန်လာပါရယ်ဒီတိုက်ခိုက်မှုကြောင့်အရသားနေ၅လုံးပျက်စီးသွားပြီးစေကန်တစ်ခုထိခိုက်ခဲ့တယ်လို့ထုတ်ပြန်ချက်အရသိရပြီးတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ရွာလို့ဆိုပါရယ်စီဆံမြို့ရဲကကျေးရွာတချို့ကိုမတ်လဒုတိယအပတ်တွင်စစ်တပ်ဘက်ကလေကြောင်းကနေအချိန်ချင်းဘုံးကျဲတိုက်ခိုက်ခဲ့တယ်လို့မြေပြင်ခြေနေသိတဲ့မြို့ကန်တအုပ်ကပြောပါရယ်ပြီးခဲ့တဲ့မတ်လ20ရက်နေ့ညပိုင်းမှာတော့စီဆံမြို့ပေါ်ကိုစစ်ကောင်စီတပ်ဘက်ကဘုံးလုံးပေါင်း10ချီလေကြောင်းကနေကျဲပြီးတိုက်ခိုက်ခဲ့တယ်လို့ PNL ကကြေညာထားပါတယ်စစ်ကောင်စီတပ်ရဲ့ drone အပါဝင်လေကြောင်းကနေဘုံးကျဲတိုက်ခိုက်တာတွေကြောင့်စီဆံတစ်မြို့လုံးနှီးပါပျက်စီးနေပြီလို့ဒေသခံတချို့ကပြောပါတယ်စစ်ကောင်စီဘက်ကတော့နန်းတုတ်ရွာလေကြောင်းတိုက်ခိုက်ခံရတာနဲ့ပတ်သက်လို့သတင်းထုတ်ပြန်လာတာမရှိသေးပါဘူးရှင်မြစီမာရေဒီယိုရဲ့စနေနေ့ညဘက်နောက်ဆုံးရသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။အိန္ဒိယနိုင်ငံသားဝင်ကြီးဟာတောက်ကြနေကမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်နဲ့နယူးဒေလီမြို့မှာတွေ့ဆုံကမြန်မာနိုင်ငံရဲ့အခြေအနေတွေနဲ့ပတ်သက်လို့ဆွေးနွေးခဲ့ကြောင်းအိန္ဒိယကလာတဲ့သတင်းတွေမှာဖော်ပြထားပါတယ်။လာအိုနိုင်ငံဒုတိယနိုင်ငံသားဝင်ကြီးလည်းဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်နဲ့အိန္ဒိယနိုင်ငံသားဝင်ကြီးတို့ဟာမြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေနဲ့သူတို့အိန္ဒိယနိုင်ငံတွေအပေါ်ရိုက်ခတ်မှုကိုဆွေးနွေးခဲ့တာဖြစ်ပြီးဒီဆွေးနွေးမှုဟာပွင့်လင်းပြီးအသုံးဝင်တယ်လို့အိန္ဒိယနိုင်ငံသားဝင်ကြီးကသူ့ရဲ့လူမှုကွန်ရက်အိန္ဒိယနိုင်ငံသားဝင်ကြီးကသူ့ရဲ့ X လူမှုကွန်ရက်မှာရေးသားထားပါတယ်။နေဆက်ဒေသမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဒေသခံအများအပြားနေဆက်ပြတ်ကျော်ပြီးမစ္စရန်ပြည်နယ်ထဲဝင်ရောက်ခိုလုံနေကြသလိုမကြသေးခင်ကရခိုင်ဘက်ကတိုက်ပွဲတွေကြောင့်အိန္ဒိယအစိုးရကသူ့နိုင်ငံသားတွေမြန်မာနိုင်ငံတွင်ခရီးသွားမှုကိုသတိပေးချက်ထုတ်ပြန်ထားပြီးမြန်မာနိုင်ငံကနေထွက်ခွာဖို့နှိုးဆော်ထားတာပါ။အိန္ဒိယအနေနဲ့မြန်မာနိုင်ငံတည်ငြိမ်မှုရှိဖို့လိုလားကြောင်းနဲ့အလုံးပါဝင်တဲ့ Federal Democracy လမ်းကြောင်းပေါ်ရှောင်လန့်ရေးအတွက်ဆွေးနွေးကြဆီခြင်းကြောင့်ကိုလည်းအိန္ဒိယနိုင်ငံသားဝင်ကြီးကပြောပါရယ်မြန်မာနိုင်ငံမှာလက်ရှိအကြမ်းဖက်မှုတွေပေါ်ပေါက်နေသလိုပြီးခဲ့တဲ့အောက်တိုဘာမှာတိုင်းဒေသနဲ့ကိုင်အဖွဲ့၃ဖွဲ့ရဲ့ပူးပေါင်းတိုက်ခိုက်မှုက2021မှာအာဏာသိမ်းထားတဲ့စစ်ကောင်စီတပ်အတွက်အကြီးမားဆုံးစိန်ခေါ်မှုဖြစ်တယ်လို့လည်းသုံးသပ်ထားကြပါရယ်ရှင်မြန်မာနိုင်ငံဟာကမ္ဘာပေါ်မှာသတင်းသမားတွေကိုဖမ်းဆီးထောင်ချတဲ့နေရာမှာဒုတိယမြောက်အဆိုးဝါးဆုံးနိုင်ငံဖြစ်တယ်လို့နယူးယောက်မြို့အခြေစိုက်စာနယ်ဇင်းသမားများကာကွယ်စောင့်ရှောက်ရေးအဖွဲ့ CPJ ကထုတ်ပြန်ပါတယ်။2023ခုနှစ်သတင်းသမားတွေအကျဉ်းချခံနေရတဲ့အခြေအနေနဲ့ပတ်သက်ပြီး CPJ ကထုတ်ပြန်လိုက်တာပါ။2023ခုနှစ်ဒီဇင်ဘာ1ရက်နေ့အထိဒီကမ္ဘာလုံးမှာသတင်းသမား120အကျဉ်းချခံရပြီးအဆိုးဝါးဆုံးထိတ်တန့်၅နေရာမှာတရုတ်နိုင်ငံက44ဦး၊မြန်မာနိုင်ငံက43ဦး၊ဘယ်လာရုစ်က28ဦး၊ရုရှားက22ဦးနဲ့ VN နိုင်ငံက19ဦးရှိတယ်လို့ဆိုပါရယ်
ဒီအတွက်ဟာ CPJ စတင်စီးပြုစုခဲ့တဲ့1992ခုနှစ်ကစပြီးဒုတိယအကြိမ်အများဆုံးစံချိန်တင်တာဖြစ်တယ်လို့ဖော်ပြထားပါဗျ။2021ခုနှစ်ကစပြီးမြန်မာနိုင်ငံနဲ့ Belarus နိုင်ငံမှာသတင်းသမားတွေအပေါ်ဖိနှိပ်မှုဆိုးဝါးလာတာလို့ဆိုပါဗျ။မြန်မာနိုင်ငံမှာ2021ခုနှစ်ဆက်နာသိမ်းပြီးနောက်ပိုင်းသတင်းသမားတွေကိုဖမ်းဆီးထောင်ချတာလှုပ်လှက်စွာသတင်းစစ်ဆေးမှုတွေကိုပိတ်ဆို့တာနဲ့သတင်းသမားတွေနိုင်ငံပြန်ပရအောင်အတင်းကျပ်ဖိနှိပ်တာတွေကြောင့်သတင်းမီဒီယာလှုပ်လှက်ခွင့်ပြတ်သုံးခဲ့ရပြီးဆက်နာသိမ်းမှု၃နှစ်ကြာပြီးနောက်မှာလည်းသတင်းသမားတွေဟာပြတ်မှတ်ထားခံရဆဲဖြစ်တယ်လို့ CPJ ကထောက်ပြထားပါတယ်။ပြီးခဲ့တဲ့နှစ်မေလကမိုးခါမုန်တိုင်းတန်ရရှိခဲ့တဲ့ရခိုင်ပြည်နယ်အခြေအနေသတင်းရယူနေစဉ်ဖမ်းဆီးခံခဲ့ရတဲ့မြန်မာနောင်သတင်းထောက်ကိုဆိုင်းစော်တိုက်ကိုထောင်ဒဏ်အနည်း20ချမှတ်ထားတာဟာ2021အာဏာသိမ်းမှုနောက်ပိုင်းသတင်းသမားတွေကိုဖမ်းဆီးထောင်ချတဲ့ပြစ်ဒဏ်တွေနဲ့နှစ်အများဆုံးဖြစ်တယ်လို့ CPJ ကဆိုပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းနမ်ဇန်မန်တုံနှမတူနှံခမ်းမြို့တော်နဲ့ကြောင်မဲမြို့နယ်မိုင်းငွတ်မြို့ခွဲအတွင်မှာ2029စစ်စင်ရေးကာလအတွင်ပြည်စည်းခဲ့တဲ့နေအိမ်အလုံး400ကျော်အတွက်စက်သိန်းပေါင်း4000ကျော်ထောက်ပံ့ပေးခဲ့တဲ့လူတန်းမြို့သားလူမျိုးရေးတမတော် TNL ပြောခွင့်ရသူလွေးရည်ဦးကပြောပါရယ်နေအိမ်ပြည်စည်းသွားသူတွေအဆောင်ပြည်စည်းသွားသူတွေကိုပြန်လည်ထူထောင်ရေးအနေနဲ့ထောက်ပံ့ပေးတာပါပြည်စည်းသွားတဲ့အခြေအနေအလိုက်အဆင့်သတ်မှတ်ထားပြီးတော့ထောက်ပံ့ပေးသွားမှာဖြစ်တယ်လို့လွေးရည်ဦးကဆိုပါရယ် TNL တပ်ဖွဲ့ရဲ့ရမုံငွေနဲ့စေတနာရှင်တွေလှူဒန်းတဲ့ငွေတွေကိုစူပောင်ပြီးထောက်ပံ့ပေးတာဖြစ်တယ်လို့လည်းသိရပါဗျ။ထောက်ပံ့ငွေတွေကိုသက်ဆိုင်ရာမြို့နယ်အလိုက်ဖွဲ့ထားတဲ့တာဝန်ရှိသူတွေကတဆင့်မတ်လ22ရက်နေ့မှာစတင်ပေးရနေပြီလို့လွေးရည်ဦးကပြောပါဗျ။တိုက်ပွဲအတွင်းထိခိုက်သေးဆုံးသွားသူတွေရဲ့မိသားစုတွေကိုလည်းထပ်မံထောက်ပံ့နိုင်မှုအတွက်ဆောင်ရွက်သွားမယ်လို့ဆိုပါဗျ။2029စစ်စင်ရေးကာလအတွင်း TNL တပ်ဖွဲ့ကနမ်ဇန်မန်တုံနမတူကော့ခိုင်နန်ခမ်းနဲ့ကြောင်မဲမြို့နယ်အတွင်းကမိုင်းလုံးနဲ့မိုင်းငွတ်မြို့တွေကိုသိမ်းပိုက်ထားပါဗျ။တိန်းနီကော့ခိုင်ချင်းရွှေရောလောက်ကိုင်ကျူကောက်ပန်ဆိုင်ကုံကြံမွန်ကိုစတဲ့မြို့တွေကိုတော့ကိုကန်တမတော် MNDA ကသိမ်းပိုက်ခဲ့ပြီးဟိုပန်မြို့နယ်နဲ့ပန်လုံမြို့တို့ကိုတော့ UWSA ဝါတပ်ဖွဲ့ကရရှိခဲ့ပါတယ်။2029စစ်စင်ရေးကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းကမြို့နယ်14ခုမှာလေကြောင်းနဲ့လက်နက်ကြီးရောင်းကလေးငယ်တွေအပါအဝင်အရသား150နီးပါးတိစုံခဲ့ရတယ်လို့ရှမ်းပြည်ခြေဆိုင်အရက်ဖက်အဖွဲ့ရဲ့စီးရင်နေမှာဖော်ပြထားပါတယ်ရှင်။နောက်ဆုံးရပြည်ရင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ဒီဘက်အတွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လင်းသွားမှာပါဒီသတင်းတွေကိုတော့ကိုနေဦးမောင်ကပေးပို့ထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင်ကျင်းတော်ကလွတ်မြောက်လာပြီးနောက်ပိုင်းလူထုနဲ့ပထမဆုံးတွေ့ဆုံမှုအတွင်ကျမ်းမာရေးကောင်းမွန်တက်တာလာကြောင်းတက်ဆင်ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အကျဉ်းပြတ်ချစားမှုအာဏာအလွဲသုံးမှုတွေနဲ့ထောင်ဒဏ်ကျခံနေရကစောစောစီးစီးပြန်လည်လွတ်မြောက်လာပြီးနောက်ပိုင်းထိုင်းဝန်ကြီးချုပ်ဟောင်းတက်ဆင်ရှနာဝက်ထရာကသူ့ရဲ့လူထုနဲ့ပထမဆုံးတွေ့ဆုံမှုအတွင်ကျမ်းမာရေးကောင်းမွန်တက်တာလာကြောင်းမတ်လ15ရက်တောက်ကြနေ့ကပြောကြားလိုက်ပါတယ်။2006ခုနှစ်စစ်တပ်အာဏာသိမ်းမှုအတွင်းရာထူးကဖြုတ်ချခံခဲ့ရတဲ့နှစ်ကြိမ်မြောက်ရွေးကောက်ခံဝန်ကြီးချုပ်ဟောင်းဘီလီယနာတထေးကြီးဟာသူ့ရဲ့ဇာတိမျိုးချင်းမိုင်ကို၃ရက်တာခီးစဉ်ရဲ့၂ရက်မြောက်နေ့မှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တက်တာပါတယ်လို့သူ့ရဲ့ဆွေမျိုးသားချင်းများကောင်းချရာတင်းကျိုင်းနေရာသို့တွားရောက်ပြီးနောက်ထိုင်းနိုင်ငံမြောက်ပိုင်းဒေသန္တရစကားနဲ့ပြောကြားခဲ့ပြီးလက်မင်းနဲ့ကြောရိုးကိုထိန်းတဲ့အဆုတ်ဝတ်ဆင်ထားတယ်လို့ဆိုပါတယ်။အသက်84နှစ်အရွယ်တက်ဆင်ဟာပြည်ပမှာ15နှစ်ကြာတိရှောင်နေခဲ့ရာကမနစ်ကဩဂတ်လမှာထိုင်းနိုင်ငံကိုပြန်လာခဲ့ပြီးအာနာတက်တန်းအတွင်းကဆွဲချမ်းတဲ့ထောင်ဒဏ်10နှစ်ချက်ချင်းချမှတ်ခံခဲ့ရပါတယ်။ဒါပေမဲ့ဘရင်မာဝိဇယလောင်ကွန်းကထောင်ဒဏ်1နှစ်အထိရှော့ချပေးခဲ့ပြီးအသက်အရွယ်နဲ့ကျန်းမာရေးချို့တဲ့မှုကြောင့်အကျဉ်းထောင်ကနေပြီးခဲ့တဲ့လကပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်။ပါကစ္စတန်မှာလုံခြုံရေးစခန်းတစ်ခုတိုက်ခိုက်ခံရမှုအတွင်းစစ်သား9ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အာဖဂန်နယ်စပ်အနီးကပါကစ္စတန်လုံခြုံရေးစခန်းတစ်ခုကိုမတ်လ16ရက်စနေနေ့ကစီးနင်းတိုက်ခိုက်ခံခဲ့ရပြီးပါကစ္စတန်စစ်သား9ယောက်နဲ့တိုက်ခိုက်သူ6ဦးသေဆုံးခဲ့ကြောင်းစစ်တပ်ကပြောပါရယ်။မီယာအလီအနီးကလုံခြုံရေးစခန်းတစ်ခုကိုစနေနေ့အစောပိုင်းမှာလက်နက်ကိုင်အဖွဲ့တစ်ခုကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ကြောင်းစစ်တပ်ရဲ့စစ်တော်ရေးဝန်ဆောင်မှု ISPR ကထုတ်ပြန်ကြေညာဖော်ပြထားပါရယ်။အကြမ်းဖက်သမားတွေကပောက်ကွဲစေတတ်တဲ့ပစ္စည်းတွေတင်လာတဲ့ကားတစ်စင်းနဲ့စခန်းကိုဝင်တိုက်ပြီးအသေးခံဘုံခွဲမှုအများပြားပြုလုပ်ခဲ့တဲ့အတွက်အဆောက်အဦပြိုကျသွားတယ်လို့ထုတ်ပြန်ကြေညာပါရှိခဲ့ပါရယ်။ပောက်ကွဲမှုဖြစ်ပွားပြီးနောက်အပြန်လည်ပြစ်ခတ်မှုအတွင်အသက်39နှစ်အရွယ်ဒုတိယဗိုလ်မှူးကြီးနဲ့အသက်23နှစ်အရွယ်ဗိုလ်ကြီးတဦးတို့တေဆုံးခဲ့ကြောင်း ISPR ကပြောပါရယ်။တိုက်ခိုက်သူ6ဦးစလုံးတေဆုံးသွားခဲ့ကြောင်းသိရှိရပါရယ်။
ပါကစ္စတန်ဟာတချိန်ကနေစဉ်နဲ့အမျှဘုံခွဲတိုက်ခိုက်မှုတွေဖြစ်ပွားခဲ့ရာက2014ခုနှစ်ကစပြီးရခိုင်လူမျိုးစုနယ်မြေများအတွင်းနယ်မြေရှင်းလင်းရေးလုပ်ငန်းတွေစတင်ခဲ့ပါတယ်တဘက်တွင်ကထူးခြားနိုင်ငံတကာသတင်းတချို့ကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်ပြည်တွင်းလှုပ်သားအင်အားရှားပါးမှုကိုဖန်တီးလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေအကြောင်းသတင်းလွှာကိုအရင်ဆုံးနားဆင်ကြရမှာပါစစ်ကောင်စီကအသက်သွင်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်ပြည်တွင်းကစီးပွားရေးလုပ်ငန်းတွေစစ်ရုံအလုပ်ရုံတွေမှာလှုပ်သားအင်အားရှားပါမှုပြဿနာကိုကြုံတွေ့နေရပြီဖြစ်တယ်လို့လုပ်ငန်းရှင်တွေနဲ့အတူအလုပ်သမားအရေးဆောင်ရွက်နေသူတွေစီကသိရပါတယ်သတင်းလွှာပြည်စုံကိုတော့မတ်ရွှေနွယ်ကတင်ဆက်ပေးမှာပါရှင်စစ်ကောင်စီကအသက်သွင်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်ပြည်ရင်းကစီးပွားရေးလုပ်ငန်းတွေစက်ယုံအလုပ်ယုံတွေမှာလှုပ်သားအင်အားရှားပါမှုပြဿနာကိုကြုံတွေ့နေကြပြီဖြစ်တယ်လို့လုပ်ငန်းရှင်တွေနဲ့အတူအလုပ်သမားအရေးဆောင်ရွက်ပေးနေသူတွေထံကသိရပါဗျ။စစ်ကောင်စီကပြီးခဲ့တဲ့ February 10ရက်နေ့မှာအသက်18နှစ်ကနေ35နှစ်ကြားလူငယ်တွေမဖြစ်မနေစစ်မှုထမ်းဆောင်ရမယ်ပြည်သူစစ်မှုထမ်းဥပဒေ2010ကိုအသက်သွင်းပြီးအတည်ပြုလိုက်ပါတယ်အဲ့နောက်မှာတော့ဒီအသက်အရွယ်ကြမှာရှိတဲ့လူငယ်အများအပြားဟာမိမိလောက်ကင်ရအလောက်အကိုင်းနဲ့တိုင်းမြစ်ကိုစွန့်ခွာလို့ပြည်ပကိုထွက်ခွာဖို့အလင်းစလို့ပြင်ဆင်လာကြပါတယ်။ဒီကလေးရပိုင်းကထိုင်းနိုင်ငံကိုပြောင်းရွှေ့လာတဲ့ ID ကျွမ်းကျင်သူလူငယ်တို့ကတော့သူ့အနေနဲ့ပြည်ရင်းမှာနေထိုင်ရတာစိတ်မလုံခြုံမှုတွေခံစားလာရတဲ့အတွက်ပြည်ပကိုထွက်ခွာလာခဲ့ရတာဖြစ်တယ်လို့ပြောပါတယ်။ဟိုနိုင်ငံတွေကဒီကထွက်ခဲ့တဲ့ချောင်းပြချက်ကတော့ဟိုပြောမယ်ဆိုတော့ဒီတရှိထုတ်ပြန်တဲ့စစ်မှုထမ်းဥပဒေအကြောင်းပေါ့ဟိုကျွန်တော်လည်းကိုယ်နိုင်ငံကဟိုချက်တာပေါ့မချက်ဘူးလားမကိုယ်နိုင်ငံဟိုတစ်ပါးတိုင်းပြည်ရချူချောင်းမယ်ဆိုရင်ဒီဥပဒေမထုတ်ပြန်ဘူးဆိုတော့ကျွန်တော်တို့ကိုယ်ရတရားလက်နဲ့ဆွဲခံပြီးတော့တိုက်ကြမှာခုခံကြမှာပဲလေဟိုနိုင်ငံမချက်လို့ထွက်လာတော့မဟုတ်ဘူးဗျဟိုဟုတ်ပြီဗျဟိုပြည်မှန်ချန်ခဲ့တဲ့ဟိုအပေါင်းအသင်းတွေလူငယ်တွေရတော့ပေါ့နော်ကုန်းလုံးတော့စိတ်ထိုင်ရာတွေရနေကြရဗျာဟိုထွက်နိုင်တဲ့လူတွေကတော့ဒါအဆင်ပြေမှမထွက်နိုင်တဲ့လူတွေအကြောင်းမျိုးအကြောင်းပေါ့နော်အများကြီးရှိရဗျာဟိုဘလို့စိတ်ထိုင်လဲဆိုဥမာပုံမှန်လမ်းထိပ်တစ်ဖက်ဆိုင်သွားမယ်ဆိုတော့မသွားရတော့ဗျာဟိုလမ်းဟိုထွက်မယ်ဆိုတော့ငါဘယ်ချင်းကောက်ဆွဲသွားမလဲဘယ်ချင်းလာခေါ်မလဲဟိုဒါမျိုးဟိုစိတ်မလုံခြုံတဲ့ပြဿနာပေါ့နော်အဲ့ရာတော်တော်ဆိုးတယ်ဗျာဟိုဘာအောင်ဆိုဆိုညတော့တော့မှဟိုညဘယ်ချင်းလာခေါ်မလဲမသိဘယ်ချင်းဒါပြီးတကားခေါ်မလဲမသိတဲ့ပြဿနာလေဟိုဒါတော့တော်တော်ဆူဆူလို့တော့မြင်တယ်ဗျာလားတူပဲသူနဲ့အနည်းဝင်းကြမှာရှိနေတဲ့အပေါင်းအသင်းမိတ်ဆွေလူငယ်လူရွယ်တိုင်းလူလိုဟာလည်းပြပကိုထွက်ခွာနိုင်မှုနှီးမျိုးစုံနဲ့ကြိုးပမ်းနေကြတယ်လို့ပြောပါရယ်။ဒါအပြင်ပြည်ရင်းကဆက်ယုံအလုပ်ယုံတွေမှာလောက်ကင်နေတဲ့အလုပ်သမားအများစုဟာလည်းဒီပြည်သူစစ်မှုထမ်းဥပဒေကြောင့်စိတ်မလုံခြုံမှုတွေခံစားနေရတယ်လို့ပြပထွက်ခွာသွားသူနေရက်ပြန်သူအလုပ်သမားတွေဟာလည်းစစ်မှုစုံတိုင်းမှာရှိနေတဲ့အတွက်ပြည်ရင်းမှာလောက်သားအင်အားရှာပမှုကြုံတွေ့လာရနိုင်တယ်လို့မြန်မာနိုင်ငံအလင်းတက်အလုသမားတမကများအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်မိုးစန္နာမြင့်ကပြောပါရယ်စစ်မှုထမ်းဥပဒေကြောင့်ပေါ့နော်လက်ရှိဒီစက်ရုံလုပ်ရုံတွေမှာအလုသမားတွေကဒီစိုးရိမ်စိတ်တွေမြင့်တက်ပြီးတော့မှသူတို့အလုလုံနေကြရတယ်ဒီကျမတို့အဖွဲ့ချုပ်စီလည်းဒီနေ့စဉ်ပဲပေါ့နော်ပုံစံမျိုးမျိုးနဲ့အလုသမားတွေကဒီဆက်သွယ်ပြီးတော့မှဒီအကူအညီနဲ့ပေါ့နော်ဒီအကြံပြုချက်တွေကိုတောင်းခံလာကြတယ်ပေါ့နော်ဒီပါထွက်ပြီးတော့မှလည်းဒီအလုတ်ပြောင်းရွှေ့လောက်ကန်ကြသူတွေကဒီကာလတွေမှာဆိုရင်ပုံများလာတာကိုကျွန်တော်တို့တွေ့ရတယ်ဒီစစ်ကောင်စီကဒီအသက်သွင်းပြီးတော့မှအင်အားစုဆောင်နေတဲ့စစ်မှုထမ်းဥပဒေကြောင့်ဒီစက်ရုံလုံရုံတွေကနေပြီးတော့မှအလုတ်ထွက်ပြီးတော့မှဒီနေရက်ကိုပြန်ကြတယ်ဒီရုံကြီးရတွေကိုရွေးချယ်ပူးပေါင်းသွားကြတယ်အဲပြပထွက်ပြီးတော့မှလည်းအလုတ်လောက်ကန်ကြတဲ့ဒီအလုတ်သမားတွေကစက်မှုစုံလိုက်ရှိနေတယ်ပေါ့နော်ဒီနောက်ဆက်တွဲမှာတော့ဒီပြည်တွင်းအလုတ်သမားအင်အားဒီရော့ပါလာနိုင်ခြင်းကတော့ရှိလာနိုင်တယ်ပေါ့နော်ဒီလိုပြည်သူစစ်မှုထမ်းဥပဒေနဲ့အသက်ကျုံးဝင်တဲ့လူငယ်လူရွယ်တွေသာမကပြည်တွင်းစီးပွားရေးလုပ်ငန်းရှင်တချို့ကလည်းပြည်တွင်းမှာလှုပ်သားအင်အားရှားပါးလာနိုင်မှုနဲ့အတူစီးပွားရေးလျော်ယွင်းလာမှုတွေကြောင့်ပြည်ပမှာပြောင်းရွှေ့အခြေချလုပ်ကိုင်မှုပြင်ဆင်လာကြတယ်လို့ထိုင်းနိုင်ငံမှာရောက်ရှိနေပြီးပြည်ပထွက်ခွာသူလုပ်ငန်းရှင်တွေကိုကူညီဆောင်ရွက်အကြံပေးနေတဲ့စာရေးဆရာသွန်းနေဆိုကပြောပါရယ်ဒီလိုရွှေပြောင်းမှုဆက်သွယ်အကြံဉာဏ်တောင်းခံတဲ့အထက်မှာနမယစီးပွားရေးလုပ်ငန်းရှင်တချို့လည်းပါဝင်နေတဲ့အတွက်သူ့အနေနဲ့အံ့ဩမိတယ်လို့လည်းဆိုပါရယ်ဘလို့စီးပွားရေးလုပ်ငန်းရှင်တွေဖြစ်တယ်ဆိုတာကိုတော့တဦးစီရဲ့လုံခြုံရေးအရာအမည်မဖော်ပြလို့ကြောင်းလဲကိုသွန်းနေဆိုကပြောပါရယ်အခုပဲကျွန်တော်တို့မိတ်ဆွေလုပ်ငန်းရှင်တွေကစပြီးညှင်းညူနေပါတော့ဒီလူငယ်တွေကိုအခြေခံပြီးလုပ်ရတဲ့လုပ်ငန်းတွေမှာ customer တွေမလာတော့ဘူးဥပမာဖြစ်ထားပါတော့ဥပမာအဲဒီဟိုလူငယ်တွေအဓိက
စားသုံးတဲ့လုပ်ငန်းတွေမှာ customer တွေမလာတော့ဘူး။ဒါအပြင်လုံအားကိုအဓိကအဖြစ်အမိပြပြီးလုပ်ရတဲ့လူရဲ့လုံအားကိုအမိပြပြီးလုပ်ရတဲ့လုပ်ငန်းတွေမှာကျတော့လေဝန်ထမ်းတွေမရှိတော့ဘူး။အဲအထူးသဖြင့်စားလို့ရေးလုပ်ငန်းလိုဟာမျိုးတွေဆိုလည်းရက်ထားရတယ်။အထယ်ချုပ်လိုဟာမျိုးတွေတောင်မှဒါမိန်းကလေးတွေတောင်မှတချို့တွေလည်းရွာပြန်တယ်ကြောက်ကြတယ်။အဲ့နဲ့တည်းမဲ့ဟိုဟာဖြစ်တယ်ပေါ့။တဖြည်းဖြည်းနဲ့လုပ်ငန်းတွေကစပြီးတော့ပြုံနေတယ်ဒီလိုချိန်တိုအတွင်းမှာအရွယ်ကောင်းလူငယ်အများအပြားတိုင်းမြေကိုစွန့်ခွာလို့ပြည်ပနိုင်ငံတွေကိုထွက်ခွာလာတာကပြည်တွင်းမှာလုံသားအင်အားလူအင်အားပြုတ်ဆင်းလာတာဖြစ်တယ်လို့လည်းသူကပြောပါရယ်ဒီကနေ့တစင်းတိုင်းမြေစီးပွားရိုးရင်းမှုအထိဖြစ်ပွားလာနိုင်တယ်လို့လည်းသုံးသပ်ပြောဆိုပါရယ်မိတ်ဆွေတယောက်ပြောတဲ့ဇာကားကဒီနေရာမှာတော်တော်လေးဟိုချစ်လက်ပြီးတော့ဟိုနဲ့ချစ်လို့လှပါလို့ပေါ့နော်ကျွန်တော်အဲ့ဒါလေးဟိုဝေမျှခွင့်ပြုပါသူကလူစပြူပြီးတဲ့သူပြောပါရယ်ဒါပထမအဦးဆုံးတိုင်းမြေတပြည်မှာဟိုစီးပွားရေးပြူတာကိုကြားခံလို့ရတယ်လူပြူသွားတာကြီးကိုကြားခံဖို့ကတော်တော်ခက်ပါတယ်အသက်78ကနေ35ဆိုတာတိုင်းမီတီဗီရဲ့အခြေခံအကြဆုံးအင်အားတွေအခြေခံအကြဆုံးမောင်းနှင်အားတွေဆိုတော့လုံသားရှားပါမှုတင်မကဘူးပြောမယ်ဆိုလို့ရှိရင်တော့တိုင်းမီရဲ့စီးပွားရေးအဆောက်အအုံကြီးတစ်ခုလုံးပြူသွားနိုင်တဲ့အန်တီရရှိနေတယ်လို့ကျွန်တော်မြင်ပါတယ်အဲမြင်ယုံနေမကပါဘူးပြောမယ်ဆိုလို့ရှိရင်တော့အဲ့ဒါအတိအလင်းပြောနိုင်ပါလိမ့်မယ်ဟိုဒိုမီနိုအဖက်လိုပါပဲပထမဦးဆုံးတော့စကားသားမှာမသိတာပဲပြင်ဘုံဘုံဆိုအချိန်ဟုံးနဲ့တိုင်းပြည်တစ်ပြည်လုံးရဲ့အခြေခံအဆောက်အအုံအလုံးပြိုလဲသွားနိုင်ပါတယ်စကောင်စီကလက်ရှိမှာတော့နိုင်ငံအနှံ့မှာပြည်သူစစ်မှုထမ်းဥပဒေနဲ့အသက်ရဲ့အကျုံးဝင်သူတွေရဲ့လူစည်းရင်းကိုစတင်ကောက်ခံနေပြီဖြစ်ပါတယ်ပထမအပတ်စဉ်ကတော့လာမဲမီလာစမိုင်းမှာစတင်ခေါ်ယူသွားမယ်လို့စစ်မှုထမ်းစင်ခေါ်ယူဖို့အဖွဲ့ကမြန်မာနိုင်ငံသတင်းဌာနနဲ့တွေ့ဆုံမေးမြန်းဆင်မှာပြောကြားထားပါတယ်ပထမပတ်စဉ်မှာလူအင်အားဘလောက်ခေါ်မယ်ဆိုတာကိုတော့အတိအကျပြောလို့မရသေးဘူးလို့သူကဆိုပါတယ်မြန်မာနိုင်ငံနဲ့မိုင်ပေါင်း1200ကျော်နန္ဒမိတ်ချင်းထိဆက်နေတဲ့အိနီချင်းထိုင်းနိုင်ငံမှာတော့မြန်မာနိုင်ငံသား2တန်းကနေ3တန်းကြားရောက်ရှိနေတယ်လို့ဂျာမန် DW သတင်းဌာနရဲ့မြန်မာပြည်ကစစ်မှုထမ်းဥတွေကိုရှောင်ရှားလို့သူတွေထိုင်းနိုင်ငံကိုဝင်ရောက်မှုအကြောင်းရေးသားထားတဲ့ဆောင်းပါးထဲမှာဖော်ပြထားပါတယ်အလားတူပဲစင်ကာပူမလေးရှားဂျပန်နဲ့တခြားသောပြည်ပနိုင်ငံတွေကိုထွက်ခွာနေသူလူငယ်တွေဟာလည်းအများအပြားရှိနေပါတယ်မြန်မာနိုင်ငံမှာပြည်တွင်းပြည်ပခါတွေကြောင့်နေရဆုံးခွာနေရတဲ့စစ်ပေးရှောင်ဥယေဟာလည်းသုံးသန်းနေပါရှိလာပြီဖြစ်တယ်လို့ UNO ချားရဲ့မတ်လ12ရက်နေ့ထုတ်အစီရင်ခံစာမှာဖော်ပြထားပါတယ်2022ခုနှစ်စစ်အာဏာသိမ်းပြီးနောက်ပြည်ရင်းစစ်ရေးပရိပခါရေးကြောင့်တည်ငြိမ်မှုမရှိနေတဲ့တိုင်းပြည်ရဲ့အခြေအနေဟာစစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်တိုင်းပြည်လုံးဝပြိုလဲသွားတော့မလားဆိုတာကိုစောင့်ကြည့်ရမယ့်အခြေအနေဖြစ်လာပြီလို့လည်းမြန်မာရေးလှိလာသူတွေကပြောဆိုနေကြပါတယ်ရှင်ဆလပြည်မျိုးသိမ်းတိုက်ပွဲတွေအောင်မြင်မှုစစ်မျက်နှာကျကျဖွင့်ပြီးတပြိုင်နက်တည်းတိုက်ခတ်ဖို့လိုအပ်နေတဲ့အကြောင်းသတင်းလွှာကိုတင်ဆက်ပေးပါမယ်။ကာကွယ်ရေးတပ်ဖွဲ့တွေကနေရာတစ်ခုခုကိုတိုက်ခိုက်သိမ်းပိုက်လိုက်တဲ့အခါမျိုးတွေမှာစကောက်စီတပ်ဖွဲ့ကလေကြောင်းကိုအစမတန်အသုံးပြုတိုက်ခိုက်လေရှိတာကြောင့်စစ်မျက်နှာကျကျဖွင့်ပြီးနေရာအများစုကိုတပြိုင်နက်တိုက်ခိုက်မှသာလေကြောင်းတိုက်ခိုက်မှုတွေကိုရှော့ချနိုင်မှာဖြစ်တယ်လို့သုံးသပ်ပြောဆိုနေကြပါတယ်။ဒီသတင်းလွှာကိုတော့မြစီမသတင်းတောက်ကိုမြတ်သူရာကပေးပို့တင်ဆက်ထားပါရရှင်။ရှမ်းမြောက်ဒေသမှာ2029စစ်စင်ရေးကြီးစတင်ခဲ့ပြီးနောက်အညာဒေသစကိုင်းတိုင်းတဲကမြို့တွေဖြစ်တဲ့ကောလင်ပင်လယ်ဘူးရွှေပြဲမော်လူခမ်းပတ်စတဲ့မြို့တွေကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်ဒါပေမဲ့ခရိုင်မြို့တစ်မြို့ဖြစ်တဲ့ကောလင်မြို့ကိုတော့စစ်ကောင်စီတပ်ဖွဲ့ကပြန်လည်ရရှိမြေပြင်ကနေစစ်အင်အားထောင်ချီတိုက်ခိုက်ပြီးလေကြောင်းကနေလည်းတိုက်ခိုက်မှုတွေပြုလုပ်ခဲ့လို့ကာကွယ်ရေးတပ်ဖွဲ့တွေကကောလင်မြို့ကိုပြန်လည်လက်လွတ်လိုက်ရပါတယ်ကာကွယ်ရေးတပ်ဖွဲ့တွေဟာနေရာတစ်ခုခုကိုတိုက်ခိုက်သိမ်းပိုက်တော့မဲ့အခါမျိုးတွေမှာစစ်ကောင်စီတပ်ဖွဲ့ကလေကြောင်းကိုအစမတန်အသုံးပြုတိုက်ခိုက်လျက်ရှိလို့စစ်မျက်နှာကျကျဖွင့်ပြီးနေရာအများစုကိုတပြိုင်တည်းတိုက်ခိုက်နိုင်မှသာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကိုရှော့ချနိုင်မှာဖြစ်တယ်လို့အညာဒေသကမြို့နယ်အုပ်ချုပ်ရေးအဖွဲ့ဝင်တဦးဖြစ်တဲ့ဦးအောင်ကပြောပါတယ်။ကိုလင်းပြန်လဲလို့ရတယ်။ကန်ဒီသိမ်းလို့ရနိုင်လို့နီးနီးနေထားပေါ့။ကာရဘာတင်ပြီးကန်ဒီလေးမှာနောက်ဆုတ်ပေးရတဲ့အနေထားမှာကျွန်တော်တို့အဓိကကဒီတော်လိုင်းအင်အားစုတွေအတွက်မှာလေချောင်းရံလေချောင်းနဲ့တိုက်ခိုက်လာလို့ရှိရင်အမတုနိုင်တဲ့အနေထားဒါဟိုတိတိတသာကြီးပေါ်လွင်းနေတယ်ပေါ့အဲ့ဒီအချိန်မှာကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေဘက်မှာလေချောင်းရံကာကွယ်မဲ့လက်နက်တွေစုဆောင်းထားမလားဒုတိယမဟုတ်သူ့ရဲ့လေချောင်းအင်အားတိုက်ခိုက်မှုရောပါတော့ကျွန်တော်တို့ကအစ်မျက်နှာအခြေကြီးဖွင့်မလားကျွန်တော်တို့အညာမှာကဟိုလူအင်အားရှိတယ်ဗျာဂိုင်းအင်အားထိုက်တင်ရှိတယ်အဲ့ဒီပေါ်မှာဒီဒီမှာဆွဲဖို့နဲ့ဟိုခရမ်းထောက်ပတ်မှုအတွက်တိုင်းရင်းသားလက်နက်ကင်တွေနဲ့ဒီတဲ့ပုံပြီးချိတ်ဆက်မှုပိုလိုအပ်မယ်ပေါ့ဒီတဲ့ပုံကောင်းရင်တော့ပို့ပြီးတော့စစ်စင်အောင်မြင်နိုင်မယ်လို့ကျွန်တော်မြင်နေပြန်
ကာကွယ်တပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲတွေတိုက်ခိုက်ဆင်နွှဲချိန်မျိုးမှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုအလွန်ကျွံပြုတ်လောက်တာမျိုးပေါ်ကရက်ွက်တွေကိုမီးရှို့ဖျက်ဆီးတာတွေလှုပ်ဆောင်လေးရှိပါတယ်ဒီခါမှာပြည်သူလူထုအနေနဲ့နေရဲဆွန့်ခွာထွက်ပြေးရတာအိုးအိမ်စီစဉ်တွေပျက်စီးဆုံးဆုံးရတာတွေရှိလာပါတယ်ဒါပေမဲ့လည်းပြည်သူတွေအနေနဲ့ဆက်အာဏာရှင်စနစ်အဆုံးသတ်ရေးအဆုံးထိတိုက်ပွဲဝင်သွားရမှာဖြစ်တယ်လို့မကွေးတိုင်းတဲကမြို့နယ်တစ်ခုမှာဆဲကူတာပေးနေတယ်လို့ကလေးတွေကိုပညာသင်ကြားနိုင်ရေးဆောင်ရွက်ပေးနေတဲ့ဒေါက်ခင်လေးကပြောပါတယ်ကျမတို့ဒီစိတ်ပင်လာရတာတွေလည်းရှိတယ်ဆက်စင်းရတာလည်းရှိတယ်ဆုံးဆုံးတွေလည်းရှိတယ်ဘာလို့လဲတော့ဆိုးရတယ်ရှိတယ်အဲ့ဒါတွေကတော့ကျမတို့ဒီဖြစ်နေတဲ့အတွက်ကြောင့်မလို့စိတ်ဆန္ဒချက်ဆိုတာကတော့ဘာလို့လဲဆိုရရှိတာတော့အပြည့်ကိုကျဲနေတာပေါ့နော်ဒီမှာလည်းရှိတဲ့လူတွေကဒီစိတ်ဆန္ဒချက်တွေဖြစ်နေဒါပေမဲ့လည်းအဲ့ဒီစိတ်ဆန္ဒချက်တွေကျမတို့အကြမ်းဖြစ်နေလို့မလို့ကျမတို့ဟိုဖြစ်လို့ကျမတို့ဒီဟာဖြစ်လို့ခံစားရတယ်ဆိုလို့ရှိရင်ကျမတို့ခံစားချက်ကိုကျမတို့ခံစားမယ်ခံစားပြီးလို့ရှိရင်ကျမတို့ပြန်ပြီးတော့ရည်ရွယ်ချက်ပြီးတော့ကြတော့ဒီစကားစကားကိုဆက်လက်ပြီးတော့ပြောင်းလဲရမှာဖြစ်ပါတယ်ရှင့်အနာသင်္ကလာ၃နှစ်ကျော်လာတာနဲ့အမျှအညာဒေသကတော်လိုင်းဟင်းအင်အားစုတွေကလည်းတစတစစွတ်ဖွဲ့မှုအားကောင်းလာနေပါတယ်။ဒါပေမဲ့အခုတက်ပုံမိုတဲ့အောင်မြင်မှုတွေရရှိနိုင်မှုအတွက်ဆိုရင်လက်နဲ့ခဲရဲများပုံမိုလိုအပ်နေပြီးအမိန်ပေးကိုကဲမှုစနစ်လည်းအခုတက်ပုံမိုကောင်းမွန်လာအောင်တိစောက်ဖို့လိုအပ်နေတယ်လို့တော်လိုင်းတက်ဖွဲ့တွေကပြောဆိုထားပါတယ်ခင်ဗျာ။ပြည်ရင်းသတင်းຫນွာတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့အပတ်စဉ်ကဏ္ဍအဖြစ်တန်ဆိုင်အစီအစဉ်ကိုထုတ်လွှင့်သွားမှာပါဒီအစီအစဉ်ကိုတော့တန်ဆိုင်နဲ့အတူတော်လိုင်းညီကိုမောင်နှမတွေကပူးပေါင်းစီစဉ်တင်ဆက်ထားတာပဲဖြစ်ပါတယ်နားဆင်ကြပါရှင်မင်္ဂလာပါတန်ဆင်းရဲ့လေလိုင်းဘွားအင်းလေးကနေကြိုဆိုပါရစ်ချစ်တွေမတ်လ23ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထတာရက်ပေါင်း1149ရက်ရှိသွားပါပြီဒီနေ့ထိတော်လှန်လက်တွေမြင်းမြဲတွဲပေးထားတဲ့ချစ်တို့အားလုံးကိုကျေးဇူးတင်ပါတယ်ပြမတိရံမခဖို့လည်းအမြဲတမ်းမြတ်တာပို့ဆုတောင်းနေပါတယ်ချစ်တွေတန်ဆင်းတို့ရဲ့နေဦးတော်လှန်ရေးဟာစစ်အာဏာရှင်တွေစစ်မိတ်ဆာတွေကိုအဆုံးသတ်ဖို့ပဲတိုက်တဲ့တိုက်ပွဲမဟုတ်ဘူးနော်စေအနာရှင်စနစ်အောင်မှာကြီးပြင်းလာကြတဲ့တန်စင်တို့ရဲ့စိတ်နဲ့ကိုယ်မှာစွဲကပ်စိတ်ဝင်နေတဲ့စိတ်အငြိအကြေးတွေကိုပါတွန်းလှန်စီကြောနေတဲ့တိုက်ပွဲတစ်ခုပါအဲ့ဒီစိတ်အငြိအကြေးတွေကဘာတွေလဲဆိုတော့လူမျိုးကြီးဝါဒနဲ့မဟာဖိုးဝါဒကိုလက်ခံထားမိတာတွေကိုယ်နဲ့မတူတဲ့အယူအဆလိန်ခံယူခြင်းနဲ့ဘဝပုံစံတွေဆိုရင်လက်ခံပေးဖို့တွန်းဆုတ်တဲ့စိတ်နောက်ပြီးတော့ပစ္စည်းဥစ္စာနဲ့အာဏာရှိတဲ့သူတွေကိုယွံကြောက်ကြီးကြောက်ရင်းနဲ့ပဲကိုယ်လည်းအဲ့ဒီလိုဘဝမျိုးရမလားလို့မသိစိတ်ကနေတောင်းတမိတတ်တဲ့စိတ်နောက်တစ်ခုမတရားမှုကိုအားပေးတဲ့လူဖြစ်နေရင်လည်းနာမည်ကြီးလို့ရုပ်လှလို့ချစ်လို့ဆိုပြီးတော့အကြောင်းပြချက်တစ်ခုခုနဲ့ခွင့်လွှတ်လက်ခံလိုက်တဲ့စိတ်မျိုးတွေကိုပြောတာပါဒီလိုအချိန်မှာတန်စင်းတို့အားလုံးဟာရန်ငါစီးကိုပြက်ပြက်တသားဆွဲပြီးဆုံးဖြတ်တင်တာကိုဆုံးဖြတ်ရပါတော့မယ်ဘဝရဲ့အသက်တွေပေးပြီးနိုင်ငံအနာဂတ်ကောင်းမှုစည်နေတဲ့သူတွေရဲ့ရှေ့မှာဘယ်သူမှလို့ဘယ်ဝါမှလို့ဆိုတဲ့ပုဂ္ဂလိကခံစားချက်ကိုခဏဘေးချပြီးတော့တန်စင်းတို့အားလုံးပြတ်သားဖို့လိုနေတဲ့အချိန်လို့ထင်ပါတယ်။ဒီလိုပြတ်သားဖို့တောင်းအတစ်ခုဖြစ်စေမယ်ဆောင်းပါးလေးတစ်ပုဒ်တွေ့ထားလို့ချစ်တို့ပြန်ပြီးတော့ဝေမျှပေးမယ်နော်။ The Call Call That Online Magazine မှာ Simon ရေးထားတဲ့ရန်ငါစီးပြတ်ဖို့လိုပြီးဆောင်ပါကိုမတ်လ18ရက်နေ့မှာဆာရာကခန်းစာရုပ်ဖတ်ပေးထားပါတယ်။နားထောင်ကြည့်အောင်နော်။ The Call Codan Online Magazine ကိုနားဆင်နေတာဖြစ်ပါတယ်။ရန်ငါစီးပြတ်ဖို့လိုပြီး Simon နေဝင်းအကယ်ဒမီရတဲ့အကြောင်းလူတွေက social media မှာဝိုင်းပြီးတင်ကြတော့ကျွန်တော်ပြုံးမိတယ်။နေဝင်းမတိုင်ခင်တနှစ်ကဆိုင်းဆိုင်ခန်းလိုင်းအကယ်ဒမီရလူတွေကဝိုင်းပြီးချီးကျူးကြပြန်ရော G Fan နဲ့ Floros ထိုင်းကနေပြန်လာပြီးစစ်ဖနာအောင်မှာဒူးသွားထောက်တယ်မကြောက်ဘူးတကြံမှာမြမဘီယာဘူးတွေကင်ပြီးမန်တပ်ပေါ်မှာပျော်နေကြတာလည်းမြင်ရောဆဲလိုက်ကြတာမိုးကိုမှုံနေရောပဲပိုင်တကွန်အောင်အစ်စ်ပါသေးတယ်နောက်တော့ Floros ကတချင်းသစ်ထွက်တယ်အားပေးလိုက်ကြတာဝက်ဝက်ကွယ်အော်လူတွေလူတွေကျွန်တော်ဂျေးမီကိုလွန်သဘောကျတယ်ဟေးပေါ့ပြက် second generation မှာသူ့ကိုသဘောကျဆုံးပဲဒါပေမဲ့တနိုင်ငံလုံးဒုက္ခပင်လယ်ဝေပြီး
စကိုင်းကပြည်သူတွေရဲ့အိမ်တွေရွာတွေမီးလောင်ပြာကျနေတဲ့အချိန်ပြင်ဦးလွင်ကစစ်ကောင်စီကျင်းပတဲ့ပွဲမှာဂျေမီတက်ဆိုတယ်ဆိုတာကိုမြင်ပြီးကလေးကသူ့နဲ့ပတ်သက်တဲ့ဘာအမှုပညာကိုမှကျွန်တော်အားမပေးတော့ဂျေမီနောက်ဆုံးထွက်လာတဲ့ mistake ဆိုတာကိုသေလောက်နားထောင်ခြင်းပဲမဲ့ဒီနေ့ထိလုံးဝကိုနားမထောင်တပုံးမှလည်းမသိအချောင်းပြချက်ကငါတို့နဲ့အတူမရှိတဲ့ကောင်ပြည်သူမျက်နှာကိုတစ်စက်မှမကြည့်တဲ့ကောင်စီကိုငါစီကတပြားတစ်ချက်တောင်မရစေရဘူးဆိုတော့ရန်ငါစီပြက်လိုက်တဲ့စိတ်ကြောင့်ပဲကျွန်တော်ဒီကောင်တွေကိုရန်ငါစီပြက်ရတဲ့အချောင်းရင်းကလည်းရှိရန်ကုန်မှာ UG လောက်ခဲ့တော့ကကျွန်တော်တို့အဖွဲ့ထဲမှာနေဝင်း G Fat နဲ့ Florus တို့ကိုတိတ်ကြိုက်တဲ့ဘော်ရာတကောင်ရှိတနေ့တော့စစ်ကောင်စီကမစ်ရှင်တစ်ခုရဲ့နောက်ဆက်တွဲကိုလိုက်ရင်ဒီကောင်ဖမ်းခံလိုက်ရတယ်သူအဖမ်းမခံရခင်တော့ကသူတိတ်ကြိုက်တဲ့ rubber တွေကပြည်သူဘက်မှာရပ်တည်ပြီးအာနာယူကိုပုံကန်ကြတာမြင်တော့ဒီကောင်တိတ်ဂုံယူခဲ့တာ G Fat တော့ထဲမှာစူပြတဲ့တချင်းကိုဒီကောင်တပုတ်လုံးကိုလွတ်ရနေတာသို့တော့သူတိတ်ကြိုက်ပြီးအားပေးခဲ့တဲ့ rubber တွေကခုချိန်မှာပြည်သူကိုတစ္ဆာဖောက်ပြီးစစ်ပနအောက်ရောက်သွားတာဒီကောင်သိလောက်တော့မှမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဒီကောင်ဖမ်းခံရပြီးကလေးကဒီနေ့ထိတေလားရှင်လားကျွန်တော်တို့စုံစမ်းတာမရတော့လို့ပဲ။ကျွန်တော်တငယ်ချင်းတွေဖမ်းခံရတယ်။တချို့ဆိုထောင်နဲ့နှစ်20တချို့ဆိုတသက်တကျွန်းတချို့ကတေတန်တချို့ကတေလားရှင်လားတော့မသိ။ဖမ်းခံရတဲ့ကောင်တွေအကုန်လုံးက20ကျော်အရွယ်တွေအမှုပညာကိုချစ်တယ်ဂီတာကိုယူတယ်တချို့က rapper တချို့က rocker အကုန်လုံးကသူတို့ဖြစ်ချင်တဲ့ဘဝနဲ့သူတို့မှာကိုယ်ပိုင်အိမ်မက်တွေအသီးသီးရှိကြတယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်ဒီအကြောင်းတွေပြန်လဲမရေးချင်ဘူးပြန်လဲမပြောချင်ဘူးဒါပေမဲ့ပြောသင့်တဲ့အကြောင်းအရာတွေမြင်လာတဲ့အတွက်ကျွန်တော်အခုလိုချရေးမိတယ်တရားမျှတမှုလွတ်လပ်မှုနဲ့အနိုင်ကျင့်ဗိုလ်ချုပ်မှုတွေကိုတွန်းလှန်မှုကျွန်တော်တို့လူငယ်တွေအသက်တွေပေးခဲ့ရတယ်ဘဝတွေပေးခဲ့ရတယ်အိမ်မက်တွေမျောလင်းချက်တွေအကုန်လုံးလွတ်ချထားခဲ့ရတယ်ကျွန်တော်တို့တွေဒီလိုမျိုးအရာရာဆုံးလုပ်ခဲ့တဲ့အချိန်မှာကျွန်တော်တို့နဲ့အတူရှိခဲ့ဘူးသူတွေကကျွန်တော်တို့တော်လန့်နေတဲ့သူတွေနဲ့ပေါင်းပြီးဘာမှမဖြစ်တဲ့လူမျိုးနေနေကြဟိုတလောကဆိုရော်ကြီးတယောက်ရဲ့ ace wife ကဂျေမီမဲဆောက်ကိုလာတဲ့အချိန်ဖျားเจ้าမှာအတူတွဲပြီးပြုံးပြုံးရွှင်ရွှင်နဲ့ဓာတ်ပုံရှိုက်တယ်သိမကြဘူးနောက်တစ်ခေါက်ကြတော့သူ့ရဲ့ Facebook ပေါ်မှာ blind call ကိုအဆုံးထိလောက်ကြဖို့စော်ဩထားပြန်တယ်တကယ်တော့ကျွန်တော်တို့လောက်ကြတဲ့ social punishment နဲ့ blind call ဆိုတာငါမိတ်ဆွေငါတငယ်ချင်းတော့မပါဘူးမလောက်ဘူးဆိုတာမရှိတဲ့ဘူးနော်ဒီလိုအချိန်မှာဘလို့အကြောင်းကြောင့်နဲ့မှစစ်ပနာအောင်ရောက်နေတဲ့သူတွေကိုနားလဲပေးစရာဘာအကြောင်းမှကိုမလိုတာကိုယ်တိုင်ကအာနာရှင်ကိုမကြိုက်လို့တော်လန်နေပြီးတော့အာနာရှင်အောက်မှာပုံမှန်နေကြပြီးတော်လန်ရေးကိုမျက်ကွယ်ပြုထားကြတဲ့သူတွေကိုငါတငယ်ချင်းမှနားလဲပေးရမယ်ဆိုရင်အညာမှာတားကစစ်ဖို့အဖေက PDF လုပ်ပြီးတားဖခြင်းထိုက်တိုက်တိုက်နေကြတဲ့တိုက်ပွဲတွေအကိုကစစ်သားညီမက CDM ကျောင်းဆရာမကနေလက်နက်ကင်ပြီးမောင်နှမချင်းနေဦးရင်နေငါကိုတတ်ငါဦးရင်ငါနေကိုတတ်မယ်ဆိုပြီးတော်လန်နေကြတဲ့သူတွေကိုအားနာဖို့ကောင်းအာဇန်ဒီကဝင်းမုံရွှေရဲ့မင်္ဂလာကိစ္စကိုဂုံပြုတ်ကြောင်စာရေးလိုက်တဲ့အတွက်တော်လန်ပြည်သူတွေကိုအာဇန်ဒီဘလို့တောင်းပန်ခဲ့ရလဲဆိုတာကိုမှတ်မိကြလားတကယ်တော့တချို့ပြည်သူတွေကရန်ငါစီးပြက်ကုန်ကြပြီအเจ้าကသူတို့ကိုယ်တိုင်နာကျင်ရလို့လည်းဖြစ်တယ်လို့နာကျင်နေရတဲ့သူတွေအစားဝင်ပြီးခံစားပေးရလို့လည်းဖြစ်တယ်တနေ့က Facebook ပေါ်မှာအမေစုနဲ့တွဲရိုက်ထားတဲ့အစစ်အဖွဲ့ကဇေယာတော်ရန်ရန်ချမ်းအနက်ကရိုးရဲ့ဓာတ်ပုံကိုတွေ့လိုက်တယ်ရှေ့စဉ်နောက်စဉ်ဆိုတယ်လို့ဆိုင်ဆိုင်ခန်းလိုက်နေဝင်းနဲ့ G Fat တို့ကအမေစုနဲ့တွဲရိုက်ထားတဲ့ဓာတ်ပုံကိုလည်းမြင်လိုက်မိတယ်ဇေယာတော်မရှိတော့ဘူးရန်ချမ်းကအမေရိကမှာအနက်ကမဲဆောက်မှာသူတို့တွေတော်လန်ရေးမှာပါဝင်ခဲ့ကြတယ်ပါဝင်နေကြတော့မယ်သူတို့နဲ့ဆန့်ကျင်မဲ့ဟိုသုံးကောင်ကြတော့အခုဘာလုပ်အချားကောင်တွေလည်းကြံပါသေးတယ်ပြည်သူတွေကိုပြောချင်တာကခမားတို့တွေနာတတ်ကြပါရှက်တတ်ကြပါဒီကာလမှာအရာရာကိုစွန့်လွတ်ပြီးဆင်းရဲဒုက္ခခံနေကြတဲ့အမှုပညာသမားတွေဘတ်ပေါင်းစုံကပါဝင်နေကြတဲ့စီရီယမ်တွေမျက်နှာငဲ့ကြည့်ပါအကုန်လုံးစိတ်ရောလူရောပင်ပန်းခံပြီးဒီတော်လန်ရေးကြီးအောင်မြင်မှုအတွက်ကြာရနေရာကနေပါဝင်နေကြတဲ့သူတွေရဲ့မျက်နှာကိုကြည့်ပါအမှုပညာရှင်တွေကိုချစ်ကြတာမတားပါဘူးချစ်ပါကြိုက်ပါဒါပေမဲ့ကိုချစ်ရရဲ့အမှုပညာသမားတွေကိုအားပေးမယ်ကြံတိုင်းသူတို့တွေခုလက်ရှိဒုက္ခပင်လယ်ဝေနေတဲ့ပြည်သူတွေအတွက်ဘာတွေအကျိုးပြုနေကြလဲဆိုတာကိုလည်းပြန်ပြီးတော့ကြည့်ပါ
ကိုအစဉ်ပြေဖို့ကိုမိသားစုမငတ်ဖို့နဲ့ကိုချမ်းသာဖို့တခုရဲကြည့်ပြီးမျက်စိပိတ်နားပိတ်နေကြတဲ့ရေပေါ်စီအမှုပညာသမားတွေကိုကျွန်တော်တို့အားပေးဖို့တင့်လားချစ်ပေးဖို့ထိုက်တန်လားဆိုတာကိုပြန်ပြီးစမ်းစစ်ပါငါနဲ့မတူငါရန်သူဆိုတဲ့စိတ်ဓာတ်ကိုမွေးဖို့တိုက်တွန်းနေတာမဟုတ်ပေမဲ့ဒီကာလမှာတိုင်းပြည်ဘာဖြစ်ဖြစ်ငါနဲ့မဆိုင်ဘူးပြည်သူတွေဘလောက်ဒုက္ခရောက်ရောက်ငါ့အပူမပါဘူးဆိုတဲ့စိတ်ဓာတ်မျိုးရှိတဲ့သူတွေကိုရှောင်ကြမှာဥပမာပြောရရင်ခမားတို့ဒေါင်းအားပေးလို့နိုဘန်ထုကိုအားပေးလို့အောင်မြင့်မြတ်နဲ့ချစ်သူတွေကိုဝန်းရံလို့ရလာမဲ့အကျိုးအမြတ်ကတော်လန်ရေးတဲ့ကိုစီစဉ်သွားမှာဖြစ်ပြီးဆိုင်းဆိုင်ခန့်လိုက်နေဝင်းနဲ့ပိုင်တော်ကအစားရှိတဲ့အခြားဘောမအမှုပညာရှင်တွေကိုတွားပြီးအားပေးလို့ရလာမဲ့အကျိုးအမြတ်ကတစ်ချိန်ကခမားတို့ရဲ့တငယ်ချင်းခမားတို့ရဲ့ရဲဘော်တွေအသက်စီဝင်ခြွေမဲ့ကြည်စံနေဖြစ်လာမယ်ဆိုတာအမြဲတတိရပါအာနာရှင်ကိုတော်လန်ဆန့်ကျင်ခြင်းနဲ့အတူရန်ကစီးလဲပြတ်နိုင်ကြပါစေ The Call ခေါ်တန် online magazine မှာဖော်ပြထားတဲ့ Simon ရဲ့ရန်ကစီးပြတ်ဖို့လိုပြီးဆိုတဲ့စောင်းမကိုကျမစာရာကခန်းစားရုတ်ဖတ်ထားတာဖြစ်ပါတယ်ကျတူအခုအချိန်မှာစကားဆိုင်ရဲ့မိစာစစ်တပ်ဟာလမ်းဆုံးနာကိုရောက်ပြီးတော့အရှုံးမောင်းများစွာရဲ့အရာတောင်ခန်းစားနေရပါပြီဒါပေမဲ့ဥတီချက်မရှိပြည်သူပေါ်လဲစာနာစိတ်တစ်စီးမှမရှိပဲအာနာပဲမှတ်တဲ့သူတို့ကနောက်ဆုံးမိစားတပွင့်အထိပြည်သူအချင်းချင်းစစ်ပွဲမှာတက်ရမယ်လမ်းကိုအတင်းအဓမ္မဖန်တီးပြီးတော့သူအုပ်ချုပ်ခွင့်မရတဲ့တိုင်းပြည်ကိုဖျက်ဆီးခဲ့မှာဆိုတာသူတို့လုပ်ရက်တွေကိုကြည့်လို့ရှိရင်သိချာမြင်နေရပါပြီဖေဖော်ဝါရီလ၁၀ရက်နေ့ကကြေညာခဲ့တဲ့စစ်မှုမထမ်းမနေရဥပဒေဆိုတဲ့လူငယ်တွေကိုတည်ရင်းပို့မဲ့အမိန့်ဟာအမြင့်သာဆုံးဥပဒေတစ်ခုပဲအဲ့ဒီကြီးညာချက်မထွက်လာခင်ကလေးကရန်ကုန်မန္တလေးနေပြည်တော်ပဲခူးမကွေးစခိုင်းမှာမြို့တွေပေါ်မှာလမ်းခရီးစစ်စီဂိတ်တွေမှာပါမှတ်ပုံတင်မပြနိုင်တာဖုန်းထဲမှာနိုင်ငံရေးစာသားတွေတွေ့ရတာဧည့်စင်းရင်မတိုင်တာတို့လိုအကြောင်းပြချက်နှီးမျိုးပေါင်းစုံနဲ့ခေါ်သွားတာမတရားဖန်ဆီးပြီးတော့ပေါ်တာဆွဲသွားတာတွေကြုံနေရပြီလေသူတို့ပြောတယ်ရှီရန်ကိုမပို့ပါဘူးလို့လာကတော့အိမ်ကန်းတို့ရပိုင်ခွင့်နေပေးမယ်လို့ပြောအောင်ထားပါမယ်လို့ဆိုတာလေယုံချင်းစရာတကွမ်းမှမရှိတဲ့လေလုံးတွေလေစက္ကစတက်တဲ့လက်ရှိနေနေရတဲ့တပ်တွေတောင်မှဂျိန်တောင်းတွေချင်းကြတွေထမ်းပြီးစစ်ထွက်နေရတာရိတ်ခါတောင်ဖြစ်မှန်အောင်မပေးလို့စစ်တိုင်းရင်နဲ့အစာငတ်ပြီးသေရတဲ့စစ်သားတွေရှိနေတာအလကအပေါ်တွေလျှောက်ပြောဟွန်းအထဲသာရောက်သွားလို့ရှိရင်လေစီဒီအမ်ဘိုးကြီးကိုလင်းထောင်ပြောထားသလိုပဲဖြစ်ဖို့များတယ်။စကားဆတထဲကိုရောက်သွားရင်ဒေးလာလောက် train မယ်တဲ့။အဲ့ဒီလေးလာအတွင်းမှာအဆက်အသွယ်တွေဖြက်ဒီရုပ်တွေမြင်ဒီစကားတွေပဲပြောဒီအစာတွေပဲစားဒီအမိန့်တွေပဲကြားကို့ပါဆက်ကတော့မှစကားပြောရချိန်နှဲသွားလိမ့်မယ်တဲ့။အဲ့ဒီလေးလာအတွင်းမှာဘာတွေဖြစ်မလဲ။မိသားစုနဲ့အပေါင်းအသင်းနဲ့ခွဲခွာရတော့ဝမ်းနေမယ်။ဆဆချင်းမှာဝမ်းနေစိတ်ကိုအကြောင်းပြုပြီးတော့အကြောက်တရားကိုစပြီးတော့တွင်းလိုက်မယ်။အစိမ်းရဝင်မဟုတ်တာနဲ့ကြောက်စိတ်မျိုး၊သဘင်ပုံစံမတူတာနဲ့ကြောက်တဲ့စိတ်မျိုး၊လိမ်မတူတာနဲ့ကြောက်တဲ့စိတ်မျိုး၊နောက်ပြီးတော့စကားသက်မတူတာနဲ့ကြောက်တဲ့စိတ်မျိုးတွေကိုတွင်းမှာတဲ့။ပြီးရင်တော့တိတ်မကြောက်။အကြောက်တရားကိုအကြောင်းပြုပြီးတော့ပြည်သူအချင်းချင်းစစ်တိုက်ခိုင်းအောင်မှတေးကြတယ်။အခုရပိုင်းပြန့်နေတဲ့တည်င်းထဲမှာဆိုရင်ကြည့်လိုက်လေ။ရခိုင်ပြည်နယ်ဒုက္ခသည်စခန်းတွေမှာနေနေရတဲ့ရိုဟင်ဂျာလူငယ်တွေအယောက်တရာကျော်လာကပေးမယ်စစ်မတိုက်ရဘူးပြီးရင်မှတ်ပုံတင်လဲလုပ်ပေးမယ်ဆိုတဲ့မလုံးပေးပြီးတော့စစ်တပ်ထဲကိုသွင်းသွားတယ်။အဲ့လူငယ်လေးတွေမှာလေနိုင်ငံသားလည်းမဟုတ်တော့မှတ်ပုံတင်ရမရှိခရီးသွားခွင့်ရမရှိတော့ထွက်ပြေးလို့မရတဲ့ဘဝဆိုတော့ယုံပြီးတော့လိုက်သွားမိတာပဲလားအတင်းခေါ်တာကိုခံလိုက်ရတာပဲလားတော့မသိဘူး။ပြီးတော့အေးအေးနဲ့တိုက်တဲ့ရှေ့တန်းကိုပို့လိုက်တာ90ကျော်တည်သွားရပြီလေ။အခုပေါ်တာဆွဲခံရပြီးတော့စစ်တပ်နဲ့ပို့ခံထားတဲ့သူတွေဘယ်နှစ်ရှေ့တန်းရောက်မလဲမသိဘူး။ဘယ်နှစ်အိမ်တကားဝလာပြီးခေါ်ခံရမလဲမသိဘူး။အားလုံးမှာအပူတွေတပုံတပင်နဲ့ဘာမှအစ်စ်လုပ်တဲ့သူတွေကအခုလိုအချိန်မှာဟိုးကောင်ဖားဒီအုပ်ကြီးကနေသူတို့သားသမီးတွေစစ်မှုထမ်းရမယ်ဘေးကလွတ်အောင်ကြံနေကြတယ်။ညီးသံတွေဆိုရင်လည်းနားနဲ့မဆန့်ကြားနေရတယ်။ဒါပေမဲ့အပေါ်ရန်ဆိုရှယ်မီဒီယာမှာတော့စစ်မီးမကူသေးတဲ့မျိုးပေါ်ကရေပေါ်စီလောက်ပြနေပြီမဲ့တော်လန်ရေးတာဝန်ကိုတစ်တစိတ်ထမ်းနေကြတဲ့တန်စင်းတို့ရဲ့ရေပေါ်ရေဘက်တွေကတော့သူတို့ရဲ့အပူကိုဘယ်နေရာကိုမှချပြလို့မရပဲကြိတ်လောင်ခံစားနေကြရပါတယ်။ဒီလိုခံစားချက်တွေကို Clover ရေးထားတဲ့အစိတ်တစ်ပုဒ်ကကောင်းကောင်းကြီးဖော်ပြထားနိုင်လို့တန်စင်ဖတ်ပြမယ်နော်။မြေခွေတော်လန်ရေးစာစဉ်အတွဲ3အမှတ်7မှာပါခဲ့တဲ့အစိတ်လေးတစ်ပုဒ်ပါ။
အဘကလည်းခေါ်နေပြီနိုင်ငံခြားသူတွေကလည်းစုနေပြီတော်တဲ့ကလူတွေကလည်းရွေးနေကြပြီသူတရောက်ရှိအသက်18နှစ် on social စောကိစ္စပဲခေါင်းထဲရှိတော့ရေးပေါ်စီ in deep grade 9 cdm student တော်လှန်ရေးအတွက် 90 ဘက်ကတိတ်တဆိတ်ကူညီနေစေသူဤခံစားချက်အလိုလိုအိမ်မှာနေရင်တော့ကားသံကြာလန့်နေရပါတယ်ဆိုအခုစစ်မှုပါထမ်းရတော့မယ်ဆိုတော့အပြင်းအမထွက်ရဲတော့ပေါ်တာဆွဲခံရမှာဆိုလို့သူနှစ်ရောက်ရှိအသက်32နှစ် on social ကောက်တီရေပေါ်စီ in deep အာနာမသိင်ခင်ပူပူနွေ့နွေ့ရထားသောအစိုးရဝန်ထမ်း SAE ရာထူးမှ CDM လုပ်ထားသူတော်လှန်ရေးကိုငွေအားဖြင့်လာစဉ်တိတ်တဆိတ်ပံ့ပိုးနေစေသူဤခံစားချက်အိမ်မှာစီးချိုယောဂတဲ့မိဘနှစ်ပါးကြောင့်မလို့ဘဲမှသွားမရနဲ့စာရေးရောက်ချလာရင်ပြေးပဲပြေးရမှာလို့ငါပြေးလို့အိမ်ရလူတွေဖမ်းရင်ဒုက္ခလက်ထိုးလို့ရရပါမလားသူ3ရောက်ရှိအသက်29နှစ် on social တာမန်လူ in deepအာနာသိမ့်မှုလက်မခံ၍နေစားဝန်ထမ်းဘဝမှ CDM လုပ်ထားသူတော်လှန်ရေးအတွက်နေ့စဉ်ကလစ်ခွေအမှုထမ်းနေစေသူဤခံစားချက်ရွာပြန်ပြီးပဲ PDF ထည့်ဝင်တော့မယ်ရွာပြန်ရဖို့တော့မှလမ်းမှာငါအရွယ်ဆိုရင်စကားစရီးယာဖမ်းကျင်နေတာနဲ့တော့ခတ်ပါပြီသူ၄ရောက်ရှိအသက်30 on social အပျော်ပါလိုက်စားသူ in deepတော်လှန်ရေးအောင်မှနိုင်ငံခြားထွက်မြေဆိုသောခံယူချက်နှင့်မြို့ပေါ်နေ၍တော်လှန်ရေးသတင်းမီဒီယာများ၌အမှုထမ်းနေစေသူဤခံစားချက်ငါနာမည်မရောက်မချင်းမြို့ပေါ်မှာရသလောက်ကုတ်ကက်နေမှကိုရမယ်ဘော်ဒါဆွဲခံရတဲ့ထဲပါတော့လဲငါကံမော်လီငါအလုတ်ကမြို့ပေါ်နေနေမှကိုဖြစ်မှာသူငါရောက်ရှိအသက်22 on social cool kid in deepအာနာသိမ့်မှုကြောင့်ဆယ်တန်းအောင်ပြီးတက္ကသိုလ်မရောက်လိုက်သူ CDM student တော်တဲ့ကတငယ်ချင်းတွေလိုအပ်ချက်မှန်သမျှထောက်ပို့လို့ဖြည့်ဆည်းပေးနေသူသူဤခံစားချက်ငါကောင်တွေရှိတဲ့တော်တဲ့ကိုငါပါလိုက်ပြေးတော့အရင်လိုသူတို့လိုတာမှန်သမျှဝယ်ပို့ပေးမယ်အထိုင်လူကပြောင်းအောင်မရှိတူကြုံတယ်လို့နေကြတာပေါ့ကွာလို့ပြောပေမဲ့လေတကယ်တမ်းမျိုးပေါ်လောက်ကင်ပေးမယ်လို့မရှိတော့တာကမှအစင်မှမပြေနိုင်ပဲတော်လှန်ရေးကာလမြို့နေလူတန်းစားအများအမြင်ရေပေါ်စီဆိုကြသူများတွင်အသက် gender အကြောင်းချင်းရာမျိုးစုံကွဲပြားစွာဖြင့်သူလိုလူများငါသိငါသက်မကရှိနေပါသေးတယ်ဆိုတဲ့အကြောင်းအရာရာဆွန့်လွတ်ထားသူတို့အားနာစွာဖြင့်ပဲတချို့တဝက်ဆွန့်လွတ်ထားသူမှတင်ပြလိုက်ရပါကြောင်းမှတ်ချက်ထိုသူတို့ဤလူမသိသူမသိဘဝနောက်ကြောင်းများတွင်လည်းနိုင်ငံရေးမှုဖြင့်ထောင်ကျနေသောမိသားစုဝင်များထောက်ပို့လို့၍ဖမ်းခံရသောညီအစ်ကိုမောင်နှမများအိမ်ချိတ်ပိတ်ခံထားရသူများမိမိတို့နှင့်အိမ်မီးရှို့ဖျက်ဆီးခံထားရသူများကိုလက်အင်ကစွန့်ခဲ့ရပြီးသော PDF ညီအစ်ကိုရင်းများနှင့်အသက်ပါပေးလှသွားရပြီးသောတငယ်ချင်းမိတ်ဆွေတပည့်ဆွေမျိုးမိသားစုဝင်များများစွာရှိနေခဲ့ပြီးဖြစ်ပါကြောင်းအရေးတော်ပုံအောင်ကိုအောင်ရမည်ချစ်တို့အခုချိန်မှာတန်ဇင်တို့ကြုံနေရသမျှပြဿနာတွေကိုဖြေရှင်းနိုင်ဖို့ပထမခြေလှမ်းကအရေးတော်ပုံအောင်ဖို့ပဲ။ဒါမှတန်ဇင်တို့စိတ်ထဲရအငြိအကျေးတွေကိုဆင်အောင်ဆေးခွင်းရမယ်။ပြည်သူနဲ့တသားတည်းရတဲ့အမှုပညာရှင်တွေအများရှိမှတင့်တင့်တယ်ပြန်ပြီးတော့ထဲဝါခွင့်ရမယ်။တန်ဇင်တို့လည်းစိတ်အားရှိသလောက်ကိုယ်သဘောကျတဲ့အမှုပညာရှင်တွေကိုလွတ်လွတ်လပ်လပ်ချစ်ခွင့်ရမယ်။အနာဘောင်းဆောင်ကိုရှင်ထဲမှာပါရင်အမောင်ရိတ်ထဲကနေလောင်မြိုက်ခံစားနေရတဲ့အတန်တိတ်တော်လှန်ရေးရဲဘော်တွေလည်းနေအောင်အောက်ကိုထွက်လာပြီးကိုလို့ရက်တွေကိုကိုဂုံဖော်ပြီးကြွားနိုင်ခွင့်ရလာမှာပါဒါရီအားလုံးအတွက်အလိုအဆုံကခြေလှမ်းညီညီနဲ့ရှေ့ဆက်ပြီးအောင်ပွဲအမြန်ဆုံးရနိုင်ဖို့ပါပဲကဲချစ်တို့ဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်နော်နောက်ပတ်မှတန်းစိမ့်မှပြန်ဆုံကြမယ်ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်တတ
အခုဆက်လက်ပြီးတော့ဗီယက်နမ်ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ကြပါမယ်ရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မတ်လ23ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ပလတ်ဝမြို့မှာရခိုင်တပ်တော် AA ကကျင့်သုံးမဲ့အုပ်ချုပ်ရေးအစီအမံတွေဟာဝင်ထုတ်ဝင်ပို့မဖြစ်စေဖို့ဂျာကာလာခူမီချင်းမျိုးနွယ်စုများရေးရအတိုင်ပင်ခံကောင်စီ IKACC ကတတိပေးလိုက်ပါတယ်။ Greenie B Area 90ရခိုင်နှုန်းကိုတော်လှန်ရေးတပ်ဖွဲ့တွေကထိတ်ချုပ်ထားနိုင်ပြီလို့ Greenie တော်လှန်ရေးအဖွဲ့တွေကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ Greenie B မှာအခုလက်တလောစစ်ရေးပဋိပက္ခတွေကြောင့်အရက်သားတည်ဆုံသူ100ကျော်သွားပြီဖြစ်တဲ့အကြောင်းသတင်းပေးပို့ချက်မြန်မာနိုင်ငံမှာအိမ်နီးချင်းတွေရဲ့အခန်းကဏ္ဍကိုမြူသားညီညွတ်ရေးအစိုးရယာယီသမ္မတကဘယ်လိုမျိုးသုံးသပ်ပြောကြားခဲ့ပါသလဲဆိုတာနဲ့ခရီးသွားတွေအပေါ်ဖမ်းဆီးစစ်ဆေးမှုတွေကြောင့်ခရီးသွားလုပ်ငန်းကိုဘယ်လိုထိခိုက်မှုတွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ပလဲဝါမြို့နယ်မှာရခိုင်တပ်တော်ရဲ့ကျင့်သုံးမဲ့အုပ်ချုပ်ရေးအစီအမံတွေဟာဒေသခံချင်းတိုင်းရင်းသားတွေဝန်ထုတ်ဝန်ပိုးနဲ့စိုးရင်ကြောင်ကျစေတာတွေမဖြစ်စေဖို့ကြားကာလခုမီချင်းမျိုးနယ်စုရေးရာအတိုင်ပင်ခံကောင်စီ IKACC ကဒီကနေ့မတ်လ23ရက်နေ့မှာထုတ်ပြန်ထားပါတယ်ပလဲဝါမြို့နယ်အတွင်းအာနာတိန်စစ်ကောင်စီတပ်ဖွဲ့ကိုရခိုင်တပ်တော်ရဲ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အပေါ်ရေမှန်းချက်ပန်းတိုင်တူအဖွဲ့အစည်းတရက်အနေနဲ့လေးစားစွာဂုဏ်ပြုတယ်လို့လည်းထုတ်ပြန်ထားပါတယ်ခရီးနီပြည် Area 90ရာခိုင်နှုန်းကိုတွန်လိုင်းရေးတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ပြီးကျန်တဲ့10ရာခိုင်နှုန်းကတော့စစ်ကောင်စီထိန်းချုပ် Area နဲ့တိုက်ပွဲဖြစ်ပွားတဲ့နေရာတွေဖြစ်တယ်လို့ဒီကနေ့မှာ Greenie တော်လိုင်းရေးတပ်ဖွဲ့အတီးတီကပူပေါင်းထုတ်ပြန်ထားပါတယ်။တလေလုံးစစ်စင်ရေးနောက်ပိုင်းမှာတော့စစ်ကောင်စီကဆုတ်ခွာခဲ့တဲ့စခန်းပေါင်း16ခုအပါအဝင်တော်လိုင်းရေးတပ်ဖွဲ့တွေကနေပြီးစစ်ကောင်စီရဲ့စခန်းပေါင်း65ခုကိုသိမ်းပိုက်ရရှိခဲ့တယ်လို့ Greenie အမျိုးသားများကကွယ်ရေးတပ် KNDF တာဝန်ရှိသူတွေကပြောပါတယ်။ဖေခုံမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့စခန်း18ခုအထိအများဆုံးသိမ်းပိုက်ထားနိုင်ခဲ့ပြီးလွိုင်ကော်မြို့နယ်မှာစခန်းပေါင်း12ခုဒီမိုးဆိုမြို့နယ်မှာ73ခုဖားဆောင်မြို့နယ်မှာစခန်း9ခုဘောလခဲမြို့နယ်မှာတော့စခန်းပေါင်း5ခုရှာရောမြို့နယ်ထဲမှာစခန်း9ခုမဲဆဲမြို့နယ်မှာစခန်း2ခုနဲ့ဖရူဆူမြို့နယ်အတွင်းမှာတော့စခန်း2ခုစုစုပေါင်းစစ်ကောင်စီရဲ့စခန်းပေါင်း65ခုကိုသိမ်းပိုက်ထားနိုင်ခဲ့တာဖြစ်ပါတယ်ရှမ်းပြည်ပင်လောင်းမြို့နယ်နဲ့ဖဲခုံမြို့နယ်အစတေတာနန်းတုတ်တောင်ရွာကိုတိုက်ပွဲဖြစ်ပွားတာတွေမရှိဘဲစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အရက်သားနေအိမ်6လုံးပျက်စီးသွားတယ်လို့သိရပါတယ်။မနေ့ကမတ်လ22ရက်နေ့ကလည်းပင်လောင်းဖဲခုံကြားပြေတာဘက်မှာနမ်တုတ်တောင်ရွာကိုစစ်ကောင်စီတပ်ကတိုက်လေရင်နှစ်ကြိမ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စေခါအဆောက်အဦတချို့အပါဝင်အရက်သားနေ6လုံးပြက်စီးသွားပါတယ်အလားတူဖဲခုံမြို့နယ်လည်းဤကျေးရွာစေယုံကိုလည်းမနေ့ကမနေ့ပိုင်းမှာပဲစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စေယုံအဆောက်အဦတွေပြက်စီးသွားတဲ့အပြင်ဈေးကူတမှုခံယူနေတဲ့အမျိုးသားနှုတ်ဦးတေဆုံးခဲ့ရပြီးအမျိုးသမီးတဦးလည်းပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီနဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေရဲ့တိုက်ပွဲကြောင့်၃လကျော်ကြာစစ်ပေးရှောင်နေရတဲ့ကော့ပိုရိတ်စစ်ပေးရှောင်စခန်းတချို့စားနေရိတ်ခံတဲ့နေရာထိုင်ခင်းအခက်ခဲကြောင့်ပြီးခဲ့တဲ့မတ်လပထမအပတ်ကစပြီးနေရပြန်လာတဲ့သူတွေရှိတယ်လို့ဒေသခံတွေကပြောပါတယ်။ကုညီထောက်ပတ်မှုတစုံတရာမရရှိတဲ့အတွက်နီးစပ်ရာဖုန်ကြီးကျောင်းတွေမှာပဲဝမ်းရည်ဖြည့်ရှင်းနေရတာကြောင့်နေမြေမလုံခြုံပေမဲ့နေရကိုပြန်မဲ့လမ်းကိုပဲရွေးချယ်ခဲ့ရတာလို့စစ်ပေးဆောင်တယောက်ကပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
Kanarawadi time thrin chanaye matan rui aya grini bi ma si yi patipika atuin lanna ji jang te song na ayat ta ta ya jo shi twa bi phit par de balu achi ni ma ayat ta rui te song ni ya ba de le su ra ku ro mo le mya ga su si tha ba de sakon si ana thain bi na bai si patipika tong ni twin kanarawadi time ye let lan mi de mya kaw yu tha de si yin aya grini bi ma sakon si ta ye lanna ji pi khan mu ja te song kha ya de ayat ta 136 u ne တရားရရှိသူတရား989ဦးရှိနေပါတယ်ဒီအချက်လက်တွေဟာကောက်ယူထားနိုင်တဲ့စီးရင်သာဖြစ်ပြီးမြေပြင်မှာတော့ဒီထက်ပိုများနေပါတယ်အဲ့ဒီထဲမှာ2023ခုနှစ်နိုဝင်ဘာလ12ရက်နေ့မှာစတင်လိုက်တဲ့တင့်လီလုံးစစ်ဆေးရေးတွင်လက်နေကြီးထိမှန်မှုကြောင့်တေဆုံးခဲ့ရသူအများဆုံးဖြစ်ပါတယ်2023ခုနှစ်တနှစ်တာအတွင်းကောက်ယူထားတဲ့စီးရင်အရလက်နေကြီးထိမှန်မှုကြောင့်တေဆုံးသူ96ခုနှစ်ဦးထိရှိနေပါတယ် 2023ခုနှစ်တွင်လက်နေကြီးထိမှန်မှုကြောင့်အရက်သားပြည်သူတေဆုံးတဲ့စီးရင်ဟာ2023ခုနှစ်ထက်20ကျော်ပိုများနေပြီးလွိုင်ကော်မြို့နယ်ကအများဆုံးနဲ့83ဦးထိရှိနေပါတယ်စစ်ကောင်စီတပ်ဟာ3နှစ်တွင်တိုက်ပွဲအတွင်းတမကအရက်သားရှိတဲ့နေရာတွေကိုပါလက်နေကြီးတွေနဲ့ပစ်ခတ်မှုတွေလုပ်ဆောင်နေခဲ့တယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ်ခန့် NDF 3 နေရာတွေလက်တာလက်နေကြီးတွေနဲ့ပြစ်တာမျိုးတွေရှိပါတယ်အရသာပြည်သူတွေနေထိုင်တဲ့နေရာတွေဆက်ဆောင်စခန်းတွေပြစ်တာတွေကတော့ဒါဒီတောင်းလိုင်းကာလ၃နှစ်အတွင်းမှာဒါအများကြီးဖြစ်သွားတဲ့အမျိုးဖြစ်ပါတယ်တိုက်ပွဲဖြစ်ပွားချင်းရှိတဲ့နေရာတွေကိုလည်းစစ်ကောင်စီကပြစ်မှတ်ထားတိုက်ခိုက်နေတာကြောင့်နေ့စဉ်ညတိုင်းလက်နေကြီးလေယာဉ်ဘုံကျဲမှုတံကိုကြောက်လန့်နေရတယ်လို့စစ်ဘေးရှောင်တွေက
ဘယ်လိုမျိုးနေလဲဆိုတော့ဒီစစ်ကောင်စီတရားဒီလေတိုက်ပွဲဖြစ်တဲ့နေရာကိုပဲလေကျဲတာတွေမလုပ်ဘဲနဲ့တစ်ခါတလေဆိုရင်ပြည်သူတွေရှေ့နေရာကိုလည်းလေနေကျဲတာတွေလည်းနဲ့ကြီးတွေပြည်တာတို့ရှိတယ်လေနော်အဲကြောင့်မလို့ဒီပြည်သူတွေကတော့စိုးရိမ်ပူပန်ကြတယ်ပြီးတော့ဒီလေလာမဲ့အပေါ်မှာလည်းအများကြီးစိုးရိမ်ပူပန်မှုရှိတယ်ပေါ့လက်နေကြီးပြစ်ခတ်တာတော့ဒီ2023ဒီခုနှစ်တွေမှာပြစ်တာအများဆုံးလို့ပြောလို့ရတယ်မနော်ဘာလဲဆိုတော့ဒီအဲ့ချိန်မှာစစ်ကောင်စီကဒီပြည်သူတွေရှေ့နေရာကိုဒီလေနေလက်နေကြီးတွေဥတီတော့ပြစ်ခတ်လာတယ်အများဆုံးရှိခဲ့တာတွေတွေ့ခဲ့ရတယ်ပေါ့နော်အဲကြောင့်မလို့ဒီအခု2024ကတော့တိတ်မကြရဘူးပေါ့နော်တိတ်လည်းမရှိပါဘူးအာနာသိမ့်ပြီးသုံးနှစ်အတွင်းဂရီနီဘီမှာအရက်သားတည်ဆုံရတဲ့အကြောင်းရင်းတွေကတော့စစ်ကောင်စီတပ်တွေရဲ့လက်နေကြီးလက်နေငယ်ပြစ်ခတ်မှုကြောင့်ထိခိုက်တည်ဆုံရတာအများဆုံးဖြစ်ပြီးစစ်ကောင်စီရဲ့ဖမ်းဆီးတပ်ဖြတ်မှုကြောင့်တည်ဆုံသွားတာတော့ဒုတိယအများဆုံးဖြစ်ပါတယ်ဒါရင်းအပြင်လေချောင်းဘုတ်ကျဲတိုက်ခိုက်ခံရမှုကြောင့်တည်ဆုံတာမြင့်မြုံမိုင်းကြောင့်တည်ဆုံလာတွေလည်းရှိနေပါတယ်။ Greeny B ရဲ့နေရာတော်တော်များများမှာ60မမ89မမ120မမစားတဲ့လက်နေကြီးတွေကိုစစ်ကောင်စီကအများဆုံးအသုံးပြုပြီးပစ်ခတ်ခဲ့တယ်လို့မြေပြေတော်လာရေးရဲဘော်တွေရဲ့ပြောပြချက်အရသိရပါတယ်။မြန်မာနိုင်ငံရဲ့နိုင်ငံရေးစီရေးဖြစ်စဉ်တွေဟာတမိုင်းကြောင်အရာကမ္ဘာအခြေအနေနဲ့ဆက်ဆက်နေတဲ့အတွက်အိန္ဒိယနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အံဝင်ခွင့်ကြဖြစ်အောင်စူးစမ်းလှုပ်ဆောင်ဖို့လိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကပြောပါတယ်။သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအခုစောပွေးရတင်ဆက်ပေးပါမယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စက်တင်ဘာ2024အစိုးရဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလက်ရှိလာကမြန်မာနိုင်ငံရေးကိုလှုပ်ဆောင်ရမှာအိန္ဒိယနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အံဝင်ခွင့်ချဖြစ်အောင်လှုပ်ဆောင်ကြဖို့ထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံရဲ့အသိတမိုင်းကိုကြည့်ရင်ပြည်တွင်းရဲ့ဖြစ်ရပ်တွေဟာကမ္ဘာအခြေအနေတွေနဲ့ဆက်ဆက်ဖြစ်ထွန်းတာကိုတွေ့ရလက်ရှိပါတယ်။ဒီခုလိုနဲ့ဆက်သစ်ရဆုံးမှာနိုင်ငံတကာရေးစင်းနဲ့ပြည်တွင်းရဲ့ဖြစ်ရပ်တွေကိုပုံပြီးရောချက်လာတာကိုတွေ့မြင်ရပါတယ်ပြည်တွင်းရေးကိစ္စရဲ့ပြောင်းလဲဖြစ်ပေါ်မှုတွေဟာကျွန်တော်တို့ရဲ့ဒေသတွေအိန္ဒိယနိုင်ငံတွေရဲ့အထွေထွေရှင်းပြချက်တွေနဲ့ဆက်ဆက်နေတယ်ဆိုတာမမဲ့ဘူးလို့ပါတယ်ဒေသတွေနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အောင်းဝန်းကိုကြချက်ဆက်ပြီးလက်တွေ့ကြကြစဉ်းစားကြည့်မြင်နိုင်ရမယ်လို့ယူဆပါတယ်ဒါအပြင်လက်ရှိຫນွေဥတော်လည်ရင်းမှာဒေသအတွင်းနိုင်ငံတွေရဲ့အခမ်းအနားတွေဟာအရေးကြီးတဲ့နေရာမှာပါဝင်နေပြီးအဲ့ဒီနိုင်ငံတွေရဲ့မူဝါဒသဘောထားတွေကိုလည်းသတိပြုဖို့လိုတယ်လို့ NUG ရဲ့သမရကဆက်ပြောပါတယ်။ချန်ဒီနယ်မြောက်ပိုင်းခုခံတော်လှန်စစ်အခြေအနေတွေကိုကြည့်ရင်
ပြည်နယ်ကနေအခမ်းအနားကိုထင်ထင်ရှားရှားတွေ့ရမှာဖြစ်ပါတယ်။တပြည့်ကိုရခိုင်ပြည်နယ်မှာစစ်အာဏာရှင်စနစ်ချေမုံရဲနဲ့ရခိုင်မျိုးသားလူမျိုးရဲ့တပ်ဖွဲ့တွေဆွေးနွေးနေပါတယ်။အဲ့ဒီမှာအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေရဲ့အခမ်းအနားကိုလည်းအရေးတကြီးတွေ့မြင်ရမှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာလည်းမြန်မာအရေးနဲ့ပတ်သက်ပြီးတွန်းတွန်းတိုက်တိုက်ဆွေးနွေးအ
ကစစ်မှုထမ်းဥပဒေကိုအသက်သွေးဖို့ကြိုးစားနေတာကြောင့်နေဆက်ဖြတ်ကျော်ပြပထွက်ကွာမှုတွေကလည်းအလုံးအရင်နဲ့ဖြစ်ပေါ်လာတာကိုတွေ့ရပါတယ်။တစ်ဖက်မှာတော့မျိုးတွလန်ရေးအလွန်ကာလမှာစနစ်ဟောင်းရဲ့အမှုကျင့်တွေကိုပြန်မသွားနိုင်အောင်လဲစူးစမ်းကြဖို့လိုတယ်လို့ NUG ရဲ့သမ္မတဒူဝါလရှိလာကပြောပါတယ်။ကျွန်တော်တို့ဟာဖို့ခံတော်လန်စစ်ရဲ့အသေးပွင့်ကိုပြည်သူလူထုအနေနဲ့လက်တွေ့ကာယကံမြောက်သုံးဆောင်ခံစားနိုင်အောင်ဝိုင်းဝန်းအားထုတ်ကြရမှာဖြစ်ပါတယ်။ပြည်ပခတ်တဲ့ကိုမဖန်တီးမှုနဲ့တာယာဝါပြောတဲ့ Federal Democracy နိုင်ငံတက်ပေါ်ပေါ့လာရဲ့အတွက်ခွန်ပြီးအပြစ်ကျူစာကြရမှာဖြစ်ပါလေလက်ရှိຫນွေဥတော်လန်ရဲ့ခုခံတော်လန်စစ်ဟာပြောင်းလဲတိုးတက်မှုတွေကိုမြင်နေရပြီးအချိန်တိုအထွေးမှာရှမ်းပြည်နယ်မြောက်ပိုင်းကခုခံတော်လန်စစ်အောင်မြင်မှုတွေကိုမျက်ဝါးထစ်တင်မြင်တွေ့ခဲ့ရတယ်လို့လက်ရှိမှာလည်းရခိုင်ပြည်နယ်မှာတိုင်းသာလူမျိုးရေးကိုလက်တွေ့ကြကြမြင်တွေ့လာရပြီးဖြစ်တယ်လို့ဒူဝါလရှိလာကပြောပါတယ်။မွန်ပြည်နယ်အတွင်းကနေအနေနဲ့အရရက်ကိုခီးသွားလာကြမဲ့သူတွေကိုစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့တွေကထောက်ခံစာပါမပါစစ်ဆေးပြီးဖမ်းဆီးငွေညစ်နေလို့ခီးသွားလာမှုတွေကျဆင်းလာပြီးရင်လိုင်းတွေအခက်တွေ့နေတယ်လို့ရင်လိုင်းတာဝန်ရှိသူတွေနဲ့ခီးတဲ့တွေကပြောကြပါတယ်။အသေးစိတ်ကိုတော့တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါတယ်။စစ်ကောင်စီဟာအရင်ကမှပုံတင်မှုရင်းပါရှိပါကခီးသွောလာခွင့်ပြုထားပေမယ့်အခုနောက်ပိုင်းမှာတော့ရက်ွက်ထောက်ခံစာသို့မဟုတ်ရစ်ကန်ထောက်ခံစာပါရှိမှခီးသွောလာခွင့်ပြုမယ်ဆိုပြီးစစ်ဆေးမှုတွေလှုပ်ဆောင်လာတာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာခီးသွဲတွေရဲ့ထောက်ခံစာတွေကိုစစ်ဆေးတဲ့နေရာမှာကားဂိတ်တွေမှာစစ်ဆေးတာမဟုတ်ပဲလမ်းတွေမှာကြားဖြတ်စစ်ဆေးတာဖြစ်ပြီးထောက်ခံစာမပါပါကတောင်းနဲ့ချီတောင်းခံတာတွေရှိနေပါတယ်ဝေးပြေးရင်လိုင်းတစ်ခုရဲ့တာဝန်ရှိသူတို့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကခီးသွောတွေထံကနေထောက်ခံစာပါမပါစစ်ဆေးပြီးငွေကြေးတောင်းခံနေတဲ့အတွက်ခီးတဲ့ရရှိမှုတိတိကျကျကြာဆင်းလာတယ်လို့တန်လွင်တိုင်းကပြောပါတယ်ခီးသွောတောင်းခံတာဆိုတော့ကျွန်တော်တို့ကမတောင်းဘူးကျွန်တော်တို့ကတော့ခီးတဲ့သွားလို့ရှိရင်မှတ်ပုံနေမှာရတယ်မှတ်ပုံနေမှာကျွန်တော်လက်မရောမင်းသွားလို့ရတယ်ဒါပေမဲ့သူတို့တဲ့လမ်းမှာတော့သူကအဆင်မပြေလို့သူတို့ဦးတော်ကြီးသူတောင်းခံတာဒီမှာသူတောင်းတယ်ကျေကံတော့ကတော့ကျေကွတ်တော့ကတော့ကျေလို့တော့ကတော့တောင်းတယ်ခီးသွောတွေကမှနည်းနည်းဆက်ကြတော့ဖြစ်တယ်ကိုမှတ်ပုံနေတော့ပါတယ်အဲ့ဒါကြီးမပါလို့လမ်းမှာပတ်စံပြရတယ်ပဲရှိတယ်ကွာတောင်းခံတာမပါလို့ဒါမှမဟုတ်ခီးသွောလာတော့ကျဲဖို့ကျွေးမော်မန်တက်ကနေမော်မန်ရောင်မော့တာတော့ကျဲသွားပြီကိုလက်ရှိကာလဟာနွေရာသီအကြောင်းပြည့်ရတွေဖြစ်တာကြောင့်ရင်ကဖျားပူးလာတာတွေနေရပြင်တာတွေရှိပေမဲ့ထောက်ခံစာတွေစစ်ဆေးတဲ့အတိတင်းကျပ်လာတာကြောင့်အရင်နှစ်တွေကတည်းကခီးသွောတိတိတတ်တာကျဆင်းလာတယ်လို့သူကဆက်ပြောပါတယ်ခီးသည်တို့ကလည်းစစ်ကောင်စီကခီးသွောခွင့်ထောက်ခံစာတောင်းခံတာဟာပြည်သူတွေကိုကက်ခဲမြို့မြို့ဖြစ်အောင်လုဆောင်တာဖြစ်တယ်လို့လူငယ်တွေစစ်မှုမထမ်းပဲထွက်ပြေးသွားမှာကိုကြောက်လို့ဒုက္ခပေးနေတာဖြစ်တယ်လို့ဝေဖန်ပါတယ်ဒါတော့သူတို့ကြံပရရလို့ပဲကျွန်တော်ယူဆတာပဲကွာဒီလိုမျိုးခက်ခဲပြအောင်သူတို့အမျိုးမျိုးလုပ်မှာပဲလေသူတို့ကတော့ဟိုဘောလူငယ်တွေဟိုနိုင်ငံသားထွက်နေတာမျိုးတို့ပြောရချင်းဟိုအမျိုးမျိုးပေါ့ကွာလူတွေပြည်သူတွေကိုသူကြံပရရကြတာပဲအဲလူတွေခက်ခဲမျိုးပြအောင်သူကလုပ်နေတာပဲလူငယ်တွေခီးထွက်တာကြာရောမှာဆိုနိုင်ငံသားတို့ထွက်မှာတို့ဘာတို့အဲ့ဒီမျိုးကိုစဉ်းတန်းမဲစင်းပေါက်တဲ့လူတွေထွက်ပြေးသွားမှာတို့ဒါဘူပဲသူတို့တောက်လို့မျိုးမျိုးလူတွေကိုဟိုဘောဒုက္ခပေးနေတာပဲလို့ဖက်မှာတော့အဝေးပြေးရေလိုင်းတွေဟာ73စီစင်းလုံးမြင့်တက်နေတာဂိတ်ကြီးအဆမတန်ပေးဆောင်ရတာလုံကြုံရေးချင်းတွေကြောင့်ခီးသွလာမှုနှေးပါသွားတာစစ်ကောင်စီရဲ့တင်းကျပ်မှုတွေကြောင့်ရေလိုင်းတွေဆက်လက်ရပ်တည်ရေးအတွက်အခက်ကြုံနေရတာပါမြို့မြေတွေမှာတော့တိုင်းနဲ့ပြည်နယ်တီးတီးကိုပြေးဆွဲနေတဲ့အဝေးပြေးရေလိုင်း90တက်မနည်းရှိနေပြီးအဲ့ဒီလုပ်ငန်းပေါ်မိကိုရပ်တည်နေရတဲ့မိသားစုထောင်ထဲချင်ရှိနေတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။
တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အစီအစဉ်တွေကိုစီစဉ်တင်ဆက်ထားတဲ့ BNI ရေဒီယိုကိုနားဆင်ကြကြရတာပါကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြချင်တဲ့အကြောင်းအရာတွေကို108 FM Facebook Page နဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေမြစီမရေဒီယိုရဲ့ဒီကနေ့ညအတွက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးစမ်းမချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့တူရည်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးစမ်းမကြပါစေရှင်